Yeah, that's the only color. Yeah, thank you. Thank you. Mingalaba? Chana zomim bahala, no? Tachin suma ma ulo. Sa pali motel lang, tachin suma chalo. Manta parelo di ma Singapore ma shire. Thompson Judson Church ma la biru ma piya wupa wun kwe pire piya shina ma bongchi ba zi. Mane siya miyo tu piyo dube chano. Tiyo ni tiku chen chen chano ne siya. Augustine said, "Change me, a chow chow chow, yaw malaupo, no." So I go yaw la chum. Myanna how di luwe pyo cha mala, Mishwe how di luwe pyo cha mala, pyan tui da, tui wan ta ba de. The chul li le ate yue, nu dwa da tui de lu. The chul li le ate yue, nene li pu piro, yin che la da tui de le, no. So I chanon le, pyan si bide pyashi na ma, ho nao ka lu de shi la wa la, no. Pa chan le so, ata no cha ya pe me, chanon yu gu miya ma mo. Lah sini ni tu je, wah siapa ni kui lah je, alam wemang sini no, dah tahu yang awal no, so esok ini mana ni ni kui pi depan sih nama pi bocil macam tu jenis ni lo no, jadi ni asaya ini mah, nanya apa no, di ni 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 pi ni tapi kasut ni jangan pi ambil, so jangan aku pi dekam le, macam tu betin lo, inau ini jumpo, jangan aku terumbia inau ini kui inau ini sura jangan tin ni lir, tin ni jangan kado. Tengah ada cawan itu jalan pihon ni. Di ni mian jual tu endau ni awmian asid lu, sosion dua ada tu dia mian asid. Aitema sosion ni tema kriya endau ni le mian ipa dua le. Tadi makabe gukema lunge mian tui koga endau ye ga kazaz ya laupe tui le kari lu mian ipilare. Ati ati kuwe caite kalapil. Pisi tuku kuwe pilu sien le. Ati suwe cima caite. Tidak jam kamu, iPhone nama tersepora, gua mana ni bersih dia, gua seti dia, iPhone tersepor biro, iPhone plus di barinya tetap pori, no, biro magu seti pori, Samsung solution le Galaxy, mian ibe pono, so, ati dia yang polo no, TV dia le horror so flat TV so la, zici dia le no, curve di barinya so zici dia, gua mian ada dia polo, berdua cukup ni matau no, dah so tiada bo, no. Tu piang lagi buat siapa piang lagi piang ti deh lu piang no, kau nak hari, hodu no, so standar kah nezo ngada caw le mama, eh mati dali no, konsen le maru dari a, atiku yang cai deh kalapit deh, so inau ni le ati ti ti cai kebi po, mula, so nogo pa doa ceno di ne piang biro cinto ya aw, di nogo pa doa kaum ya cingu ceno tua bu pide, so piasa ngah, di tengah zari goro ceno jenari tamai piu piasa ne, ceno di nogo maru Inau ini cakap jono dau shop di nabo, mengla saungan ni so mienya di net hema jono pare, biro sama cima, aten doa luri gu jono tin birasi, baca jono tin dale so do, jono Thailand ngan di malu rom hobi, Thailand ngan so ra mianpi migrant workers di mianre, alu ya puteh mema ya la pulue de, alu piu puteh mema kue doa le pulue de, bi mami mati do cakap do, mati tu bu no, he elem yu pon no. So dah kat Thailand ni, mah pilih deh. Biro piang le lah deh, kama pilih tu na, mian aji pilih lah. Anezo no living together ni pi mah piang le lah sih deh. Piang le biro living together piang ni lah le sih deh, pono. So dia ada very sensitive, belu kau mel lumuye pilih tu nari pono social problems sih lu piolu yare. Aci ni ka tinom mshibu luci mshibu pony caw mshibu so lo letak pule sama biro turu ni lah deh tabahari mian aji pilih lah. Tapi ciri tu cakap, cakap tu, aten orang ni sah biro mana cakap kuni lagu sah biro di, nego pada tu cakap, dahsyat, aten orang mati ni. Tu, April lah tu cakap cik mati ni, cakap aten nama mati ni, Sunday morning mah cakap aten nama mati ni, kalau ada itu cakap aten nama yang apa no, ada tim ni, di ni cakap aten orang mah luar, bukan jadi luar ngaya apa, mana bayang ngaya, ni ada bayang tiang ngaji lau sih, so tu cakap aten orang ni. Jom MC itu nampak sekuba Thailand kami pih dua kali, jom MC Bangkok itu cukup. Nampak sesekuba negeri kami pih lara sebab diawal awal jono pibu. Agu cima jono pih pih tada yaiti lu yad waraga living together lama mesiru. Amin. Tan sendo leta cing sura awal agu teru yad warai. Baca nampak sebab life shout dah teh
နားလည်သွားတယ်လို့ကျွန်တော်ပြောချင်တယ်။ပြန်ပြောမယ်နော်။ပညာတရားအနေနဲ့မလုံနဲ့လို့ပြောတာတဲ့။ဘာလို့မလုံရလဲဆိုတာကိုကျွန်တော်ရအောင်နှုတ်ကပါတော်နဲ့ပြောပြတယ်။ဘုရားမြတ်တာကိုကျွန်တော်ပြောပြတယ်။ဘုရားသခင်အောင်မြင်ခြင်းအယူအချက်ကိုကျွန်တော်နားလည်သွားတဲ့အခါမှာလူငယ်တွေကဂုံယူစွာနဲ့ရက်တီလာကြတာတွေ့တယ်။ရှိပါတယ်အဲ့ထက်မှာမှားရွေးတဲ့သူတွေမရှိတော့ဘူးလို့ကျွန်တော်ဆိုလိုတာမဟုတ်ပါဘူး။မတော်တဆခိုးစားတဲ့လူလည်းတဲ့တော့လူနဲ့နော်ရှိမှာပါတို့တော့ပြောချင်တာရာဂိုင်တို့အများကြီးကဘုရားသခင်ရှေ့မှာတန့်ရှင်းစွာနေလာတဲ့လူတွေများလာတယ်ဘဝအဟောင်းမှာမှားခဲ့ပေမဲ့နောင်တနဲ့ပြန်ရက်တည်တယ်ဘုရားသခင်နဲ့ပြန်ရက်တည်တဲ့အခါမှာအောင်မြင်တဲ့မိသားစုတွေဖြစ်လာကြတယ်ဘုရားသခင်ရဲ့ကောင်းမြတ်ခြင်းတွေကိုလူရှိဘုရားသခင်ရှေ့ပဝန်းကျင်နေကြတဲ့မှာတို့တငယ်ချင်းတွေရှေ့ထဲမှာပေါ်လာတဲ့မိသားစုတွေအများကြီးဖြစ်လာတယ်so ဒီမှာတော့အလုံးက level တစ်ခုမှာပညာရေးတော့လည်းကောင်းလူမှုရေးမှာတကောင်းစင်ကာပူနိုင်ငံကတော့ဒီလိုပျောက်တော့တော့မလာဘူးလေနော်ဒီမှာရှိတယ် so ဘလို့အခြေအနေကျွန်တော်သိမသိဘူးသို့တော့ကျွန်တော်ရဲ့အခြေအနေကတော့အဲ့လိုရှိတဲ့အတွက်ကြောင့်ဖိပြီးတော့ကျွန်တော်တို့ဆက်တိုက်တုံတင်သွားတဲ့အခါမှာဒီနေ့ဘုရားသခင်အလုံးလုံးတဲ့အခါမှာအရန်ကြီးတော့ချီးမွမ်းတယ်အဲ့ဒီကနေစပြီးတော့မှကျွန်တော်2013 GMY စီမှာကျွန်တော်ဆရာဒေးဗစ်လာကျွန်တော် one section တင်ဖို့အရင်တော့ program မှာပါဘူးဒါတူဘာဖြစ်လို့ဒီဆရာဒီခုတော့တင်ပေးပါလူငယ်တွေအများကြီးလာဆိုတော့ကျွန်တော်အိမ်မှာ one section တင်တယ် one and a half hours ပေါ့နော်အဲ့ section မှာတင်လိုက်ပြီးတော့မှတောက်လျှောက်ကျွန်တော်ဟိုအမှတော့ဟိုနေရာတင်ဒီနေရာတင်တော့သွားနေပြီပေါ့တိုးတော့အဲ့ဒီမှာတော်တော်လေးဖြစ်သွားပြီမြေချင်းသားကျွန်တော်ရောက်သွားတယ်မြေချင်းသားတွေတင်းတင်းနဲ့နောက်ပိုင်းတော့ YouTube မှာတက်တင်းနဲ့အခုတော့ကျွန်တော်မဟုတ်ဘူးဆိုရင်တော့တစ်နှစ်မှာကျွန်တော်အခေါက် 30-40 လောက်တော့ဟောတင်ငန်းစာပေးတဲ့အထက်မှာရောက်လာတာပေါ့နော်အဲ့တော့ရည်ရွယ်ချက်ကဘာလဲဆိုရင်များစွာသောအသင်းတော်တွေကအောင်မြင်ခြင်းတွေကျွန်တော်ပြောကြတယ်ခရစ်တော်၌သွားတဲ့အသက်တာတွေပြောကြပေမဲ့အိမ်တော်ကြီးအကြောင်းကိုသိမပြောဖြစ်ဘူးမပြောဖြစ်ဘူးလို့ပဲကျွန်တော်ဆိုလိုတယ်ပြောချင်တာအိမ်တော်ကြတော့မယ်ဆိုရင်ကောင်ဆယ်လင်းလုပ်တယ်ခေါ်ပြီးတော့3ရက်4ရက်လောက်တင်နာလေးကျွန်တော်ပေးကြတယ်ဆက်ရှင်နေပြေလားမိဘသဘောတူသလားအဲနောက်ပြီးတော့နှစ်ချင်းခံပြီးပြီလားနော်ချစ်သလားအိမ်တော်ကြီးမှာချစ်ချင်းမြတ်တာအရေးကြီးတယ်ဆိုတဲ့အပိုင်းတွေကျွန်တော်ပြောတာမမှားပါဘူးဒါမဲ့တကယ်အခြေအနေကိုရပ်တည်တဲ့အခါမှာဇနီးမောင်နှံနှစ်ယောက်ကသာဝရတေသည့်တိုင်အောင်တစ္ဆာနဲ့သွားရမယ့်အရာတွေကြတော့မေတ္တာတစ်ခုတည်းနဲ့ပဲလုံလောက်သလားဆိုရင်မေးခွန်းတွေရရှိလာတယ်။ချစ်တော့ချစ်တယ်မဖြစ်ဘူးဆိုတဲ့အိမ်တော်တွေအများကြီးပဲ။သဘောတူလား။တူတယ်နော်။ချစ်တယ်မဖြစ်ဘူးဆိုတာလည်းရှိလားမရှိဘူးလား။ဆိုတော့ချစ်တာတစ်ခုတည်းမပြီးဘူးဆိုတာကိုကျွန်တော်နားလေသွားမှသာလင်မပီးဘူးဆိုတဲ့အရာတွေကကျွန်တော်ရဲ့ကာတာဘာတော့လဲခရိယန်ကကွဲလို့မှမရဘူးကွဲလို့ရလားမရခရိယန်အိမ်တော်ကတည်တဲ့တည်တိုင်အောင်တစ္ဆာနဲ့သွားရမှာလေဆိုတော့တစ္ဆာတော့ရှိတယ်မပျော်ဘဲနဲ့တော့သွားစီချင်းလားဆိုတော့ပျော်လဲပျော်ရမယ်ဝမ်းလဲဝမ်းမြောက်ရမယ်ပြီးတော့မှတစ္ဆာနဲ့လည်းသွားရမယ်ဆိုရင်တော့ဒီထက်ကောင်းတဲ့ဟိုလူနော်ဖျားသခင်တီထောင်ထားတဲ့အရာကိုကျွန်တော်နားလေသွားဖို့တိတ်အရေးကြီးဒါမှမဟုတ်နောက်ကပတ်တော်လို့ပြောလာတဲ့အခါမှာအချစ်တစ်ခုတည်းနဲ့အများအပြားကျွန်တော်အိမ်တော်မှာမေတ္တာကအရေးကြီးတယ်လို့ပြောလားမပြောလားကောရင်သူ7:3ကျွန်တော်ပြောမယ်ယောက်ျားကမိန်းမကိုချစ်ပါမိန်းမကယောက်ျားကိုနာခံပါအဲ့ဒါတော့ကျွန်တော်သင်တတ်တယ်လေနော်ဒီလောက်ကတော့ကျွန်တော်အားလုံးသိတယ်ဒါပေမဲ့မိန်းမတွေနာခံခြင်းလားတဲ့တယ်ပြောတဲ့တယ်ပြောအာမနာနဲ့မိန်းမတွေယောက်ျားကိုနာခံခြင်းလားမနာခံခြင်းလားဟမ်နာခံခြင်းတဲ့လူလက်ထောင်တယောက်မှလည်းမထောင်။ဟောတယောက်ထောင်တယ်။ဟိုမှာတယောက်ထောင်တယ်။အရနာခံချင်တယ်။ဟုတ်တယ်။နာခံ။နာခံချင်တယ်။တကယ်ကိုနာခံချင်တာနော်။ပြီးမှခေါ်ပြီးရှေ့မှာဆိုခိုင်းပါဘူး။အဲ Okay ဆိုတော့ယုဒနာပြောရင်ဘယ်သူမှနာမခံချင်ဘူးလေ။ဟုတ်လားဟုတ်လား။ဆိုတော့မနာခံခြင်းတာနဲ့နာခံခြင်းတာပုံမှာယက်တည်တာမဟုတ်ဘဲနဲ့ဘာကြောင့်နာခံခိုင်းတာလဲဆိုကျွန်တော်သိသွားဖို့အရေးကြီးတယ်ပေါ့လားဆိုတော့အဲ့ဒါလေးတွေကျွန်တော်နှစ်ရက်တာအတွင်းမှာတကယ်တော့ကျွန်တော်ဥစ္စာသင်ရတာပေါ့ကိုးနိုင်လောက်သင်ရတယ်သင်ခန်းစာကိုဒီနေ့ရက်တနင်္ဂနွေမဟုတ်လဲနှစ်နာရီပေါ့နော်သင်မယ်နေ့ပြောင်းနှစ်နာရီစူးစမ်းပြီးတော့တချို့အိမ်တော်ကြပြီးသားတွေလည်းအများကြီးပဲနော်တချို့ဒီထဲမှာနှစ်ပေါင်း40အိမ်တော်တက်ကျော်သွားပြီလို့လက်ထောက်ကြအောင်နှစ်ပေါင်း40ကျော်သွားပြီနော်ဆိုတော့30လောက်ရှိတယ်30နဲ့30နဲ့အထက်30နဲ့အထက်เนาะဆိုတော့ဟုတ်တယ်ကျွန်တော်တို့အိမ်တော်တက်33နှစ်ရှိသွားပြီကျွန်တော်ဇနီးတွေကအိမ်တော်တက်33နှစ်ရှိပြီအဲပြီးတော့မှကျွန်တော်တမီး3ယောက်ရှိတယ်တ
Tapi ciri awak tahu sendiri dengan siapa ni? Mengira, dunia tahu siapa, no? Eh, tahu sendiri di mana dia, Singapura mana dia? Aku bangkok pihon walau, jangan ada tu ni betul, bangkok mahu jauh. So, nak songe dia nasi dengan siapa? So, jangan tapi ciri tahu jauh. Lain cawang tapi dia ane dia so dia cawang nak biar lepas ni, no? Shaw lah tenjen tenlo yar so dia cawang, siapa, no? Yesus ko yang cinta lah, dah dia kalung siapa tengok siapa. Okay, terus sudah. Biar sih pusing pido, naga pada deh ciri tu mari. Tapi ciri tu muka pihak kami cawan kau mian to paya. Kau aluru ku nalejwe, kau aluru ku nale dojau. Kau naga pada deh lay shaw deh tu mian selepas sih kami cawan kau ji pe bai pa. Tapi sih nawi napa kau ku pekoh bai. Kau mian to paya nama di bungji basi. Pusing pido tahat mian tiaw cian tetama, sosong cian, sare legwe. Tu yang mian aku pesawat, naga batoi awmian cing, naga batoi nalunda, kalau payah kau mian cing kasaya apa macam, ada tak aku anam bayi, ada seno Yesus nama na Yudi suatu tang bayi, so jangan temeh chance naga batoi garo, mianlah naga. Christ-centered family, but Christogo utai tato mitazu mia jauh sura piang pide. So yoji tu, enau macake ne cake le cak pido alu sih, cak ni ne senza. Enau macake mac cila, cide, enau cak biang cila, cibare. Tanya orang lu korai pemasakal, ina. Pemasakah cipta sesuatu kelompok itu? Oh, tu cipta dia macam baru. Apa lu biar orang lah silam sila. Tu yang tungkah biar cipta dia, na. Tapi ini orang jahat orang kata kai ee we, I love you there sebagai dia baru, na. Biar mah ini orang macam kita orang hansau na. Hansau muka ini orang macam kita sila, sila alazo apazo, no. Mana le cerai mana mikli le, no cerai le. Ayam cerai. Tegak ini mata tu ramah mambingli, betul tak? No, bersih la, bersih la, bersih deh. Yang jali deh, ham saun la, saun eh, no, laka thul la, bersih, meli, pali, piara, dan eh, terdita, dan apa, so melu lam lu la, lu deh, no, aru ham saun eh. Tapi ini orang cakap itu ham saun lu yadi la, meyado, ham saun do bu, eh kerja ipau dah le, cunong cakar eh, no, tayi deh jual le, cunong cakar eh, melu ni bay saun ni le, cunong aru matu deh. Tapi saya atami la, cakalam cakala. No, cik makan, soi makan, usulari, semua macam, ada macam apa tu nasi? Siapa masih la? Siapa? Enau cakap ni mah, hansau muka masih la. Nada kuka, enau macam cakap mah berdua usang cile. Berdua sekarang berdua natal le. Berdua sekarang berdua natal le. Memang sekarang, yang jangan natal le. Hola mula, memang bah piu-piu natal la. Ade. Jabab ia jauh, nanti awak boleh kira. Hula mula, so ini nama cakap mah amiapa sih, memang segagu, yang jauh nanti awak. No, aku nampak laju no, ayam pior apa? Hula mula, mana ngan ay laju, purong pior le. Ada no, dah ceru amianan tu le tu cakap sih, pior sih tak kong pior lain, amali aku nanti awak, oh apa buat teh, pide teh mah, yang jauh ni palam bau la. Pare, yau cak, ini orang cak dah bilu sih yo. Padu natau le, padu ga usang cile, padu ga usang cile. Ini orang cak dah bil, umur usang cile yau cak sih lah. Mesti u usang cila, usang cile. So, di ini orang macam kene, ini orang cak bil cima, jono kong kong tabo polu le. Ini nama cakap dong apa usaha time bersih melu mikli dia tinggal de. Cuma letih yau lain no. Hehehe. Alam yo kopi no. Mima yau cai itu ada. Mima si lama si la. Si de. Cuma letih maro damu apa macam naik bu. Bodo tu sekarang natau nau. Ini nama cakap mah. Jilid natau na. Seli matau nes. Tak pau. No. Ayam matau. Wei je. Tegar tu aku ni wawa biro mah pih ni ada no. So, di hari alonga, enau macam kema, si dek pausanga, enau cakap dek cima, lama macam tu so tipu lor eh.
များစွာသောသူတွေကဒီရပုံစံအတိုင်းပဲဒီမှာသွားတယ်အထူးသဖြင့်အိမ်တောင်တဲ့ယောက်ျားလေးနဲ့မိန်းကလေးမိန်းကလေးကအသက်နည်းနည်းကြီးတယ်ငွေနည်းနည်းပိုရှာနိုင်တယ်ဆိုရင်အိမ်တောင်ချသွားပြီးရင်ယောက်ျားလေးကဥဆောင်ခြင်းပေမဲ့ဥဆောင်ခွင့်မပေးဘူးမိမမပေးချင်ဘူးငါကဒီကောင်လေးကဘာမှမတတ်ဘူးဘာလို့ तू ကမုံပေးပြီးကြိုက်တာလေဟုတ်တယ်မလားနော်นายตะลงเวไปท่าไล่เอ็งจีเล่เวไปท่าไล่กองเล่ก็เลยมะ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 สออเซียนเปียได้พ่อใช่ล่ะไม่ใช่ล่ะだแม้ปยัตนาก็ไอ้หนองฉะปี้ตัวได้คามาคิมบ้นเตဖြစ်ล่ะပြီးတော့ตาလေးตะมีလေးย่าไล่ผิผีလို့ขอลาได้คามาผะกินอะอย่ามายောက်ลาได้คามา तू อ่ะอุ๊ส่งจินเลยอะတော့เบเฉยมาผิดเลยสอ तू อ่ะ5นิอะลောက်ที่ยาได้ดิอะจัสต์ลงได้ยา5นิลောက်ที่ฉิดตาโออะยังฉิดติเนาะคลีอ่ะ1รอบยาลาได้2รอบยาลาဆိုမိမကဥဆောင်တယ်မောင်ဟိပါလေရေအဲ့ဒါရေရောက်လာနော်ဒါမဲ့နောက်ပိုင်းကျတော့ယောက်ျားကဥဆောင်ခြင်းမီတချို့မိန်းကလေးတွေကအမေတွေကတင်ပေးလိုက်တယ်နေယောက်ျားကောင်းကောင်းချီထားပြောတယ်အမေကောင်းမှရှိလားမရှိလားယောက်ကောင်းမှရှိလားမရှိလားနေယောက်ျားမလွတ်နိုင်နဲ့နော်ဒီမှာဒီလိုကင်တာငါတို့အမျိုးကဒီလိုကင်ထားတာဆိုရှိလားမရှိလားနော်အဲ့လိုတင်ပေးလိုက်တဲ့အမေတွေရောရှိလားမရှိလားရှိတယ်ဆိုတော့အဲ့ဒီမှာပြဿနာအများကြီးတက်အဲ့တော့ဘယ်ချိန်မှာတက်တာဆိုအိမ်တောင်ကြပြီးမှတက်တာဒါတော့မို့အိမ်တောင်ကြပြီးသွားလို့ရှိရင်ကျွန်တော်တွေ့ရမယ့်အရာကိုကြိုသိထားဖို့အရေးကြီးတယ်အဲ့ဒါကိုမပြင်ဆင်ထားလို့ရှိရင်ဒါတော့မို့လို့အဲ့ဒီထက်မှာအချစ်ပါလားအချစ်ပါလားပါတယ်ဒါပေမဲ့အချစ်ထက်ရေးကြီးတဲ့ပညာပါလားမပါဘူးလားပညာပါတယ်အဲ့ဒါကိုကျွန်တော်တို့နားလည်ဖို့အရေးကြီးတယ်နော်ဒါတော့မို့တုတ်တန်ချာအခန်းကြီး24ကိုကျွန်တော်ကြည့်အောင်တုတ်တန်အခန်းကြီး24အငယ်3ဖတ်ရအောင်တုတ်တန်ချမ်းအခန်းကြီး24အငယ်3အငယ်3ရမယ်ခဏလေးဉာဏ်ပညာဆိုတော့ဉာဏ်နဲ့ပညာနဲ့တူလားမတူဉာဏ်ရဲ့ပညာအားဖြင့်အင်္ဂုပါလို့ရလဲတိဆောက်မယ်ခိုင်ခန့်ပြီးတော့မှမြင်းမြန်စေရမယ်ပြီးတော့မှအတတ်ပညာအားဖြင့်ဆက်ဖတ်ရအောင်အဖိုးထိုက်တော့ပစ္စည်းနဲ့ပြည့်တယ်ဟုတ်တယ်မလားဆိုတော့တင့်အိမ်တောင်ရေးကိုတီထောင်တဲ့အခါမှာတဲ့အိမ်တော်ကြီးကိုတီထောင်တဲ့ခါမှာခိုင်ခန့်ဖို့လိုတယ်မြင်းမြန်ဖို့လိုတယ်ဒါမှသာလေတည်တည်တိုင်အောင်အဲ့ဒီအရာတွေထဲမှာအချစ်မရေးထားဘူးအချစ်မရေးထားဘူးဒါပေမဲ့ဉာဏ်ကိုရေးတယ်ပညာကိုရေးတယ်အတတ်ပညာအပြင်အဖို့ထိုက်ဆိုတော့ပြည့်စုံတဲ့အရာကိုပြောတာဖြစ်တယ်ဆိုတော့ဒီပြည့်စုံတဲ့အရာလို့စဉ်းစားတဲ့ခါမှာသခင်ခရစ်တော်ကပထရာတော်ဆိုတဲ့ခါမှာကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တို့ဖာကိုယ်ရိတ်နာမတော်အားယူတီလီမြတ်ချင်းရှိပါစေတော့နိုင်ငံတော်ဆိုတော့ခရစ်တော်ဆုတောင်းခိုင်းတဲ့အခါမှာနိုင်ငံတော်တည်ထောင်ပါစေတော့ဟုတ်တယ်နော်တည်ထောင်မြင်လားနိုင်ငံတော်တည်ထောင်ပါစေတော့အလိုတော်သည်အလိုတော်သည်ကောင်းကင်ပေါ်မှာပြည့်စုံတကယ်တို့မြေကြီးပေါ်မှာဆိုတော့ကောင်းကင်မှာအဲ့ဒီအလိုတော်ဆိုရဲနိုင်ငံတော်တည်ထောင်ခြင်းအမှုဟာကောင်းကင်မှာတည်ထောင်တဲ့အရာအတိုင်းလောကမှာရောက်လာဖို့ဘုရားဆုတောင်းခိုင်းတာဖြစ်တယ်။သင်ကိုကောင်းကင်နိုင်ငံကိုခေါ်သွားဖို့ဆုတောင်းခိုင်းတာမဟုတ်ဘူး။ပြန်ပြောမယ်နော်။လူတော်များများအချင်းနဲ့ကောင်းကင်နိုင်ငံကိုခေါ်သွားဖို့ဆုတောင်းခိုင်းတယ်လို့ဆိုတယ်။ထာဝရအသက်ကဘုရားသခင်နဲ့အတူနေဖို့ဖြစ်တယ်။အာမင်ထာဝရနိုင်ငံကိုဝင်တဲ့အခါမှာကောင်းကင်နိုင်ငံဝင်နေဆိုတဲ့စကားလုံးသုံးတယ်။ဒါပေမဲ့နိုင်ငံတော်တည်ထောင်ပါစေသောအလိုတော်ကောင်းကင်ဘုံမှာရှိတဲ့အလိုတော်အလုံးဟာကောင်းကင်ကအယတာကိုမြေကြီးပေါ်မှာတင်ကြိုခံစားစေဖို့ဘုရားသခင်ဆုတောင်းခိုင်းတာဖြစ်တယ်။အာမင်ခရစ်တော်ကသင်ကိုကောင်းကင်ကအယတာကိုအရင်ဆုံးလောကမှာရှိတဲ့အချိန်မှာခံစားစေခြင်းနဲ့ဆိုရင်ဘယ်မှာလဲအဲ့ဒီအရာကအသင်းတော်ဖြစ်တယ်နံပါတ်1โอเคအသင်းတော်မှာရှိတယ်နံပါတ်2မိသားစုမှာရှိရမယ်
ဒါကြောင့်မလို့မိသားစုနဲ့အသင်းတော်ဟာအမြဲတမ်းအပြိုင်ဘုရားသခင်စိတ်ထဲမှာခရစ်တော်ဟာအသင်းတော်အတွက်ပဒိန်ကျင်နဲ့ရွေးကောက်တဲ့ကဲ့သို့အိမ်တော်ဟာလည်းဘုရားသခင်တည်သောပဒိန်ကျင်ထဲမှာပါလာတယ်။တန်ဖိုးတူတူပဲဖြစ်တယ်။ဘာကြောင့်လဲ?သင်ရဲ့မိသားစုဟာမြေကြီးပေါ်မှာရှိပေမဲ့ဘုရားကိုယက်တော်သူဟာအဲ့ဒီမြေကြီးထဲမှာရှိနေတဲ့အိမ်တော်မှာနိုင်ငံတော်ဆိုတဲ့ကောင်းကင်နိုင်ငံရဲ့အရာအလောအသင့်မိသားစုထဲမှာရောက်လာဖို့ဘုရားသခင်လုပ်ခိုင်းတာဖြစ်တယ်။ဥပမာကျွန်တော်တိုင်းပြည်က1948ကျမှကော်လိုနီစနစ်ကလွတ်သွားတာဖြစ်တယ်။မြန်မာပြည်ကနှစ်ပေါင်း100အင်္ဂလိပ်ရဲ့လက်အောက်မှာနေခဲ့ဘူးတယ်။ဒါတော့မြန်မာပြည်မှာနေတဲ့ခါလအလောနှစ်100အတွင်းမှာအင်္ဂလန်နိုင်ငံမိုင်ပေါင်း 8,000 ကျော်လောက်ဝေးတဲ့နေရာကနေသူတို့ရဲ့ culture လို့ခေါ်တဲ့ယဉ်ကျေးမှုတွေကိုဘာမှပြုတ်တယ်လာတယ်။သူတို့ရဲ့နာမည်တွေကိုတဲလာတယ်။သူတို့ရဲ့အစားအသောက်တွေကိုတဲလာတယ်။သူတို့အဆောက်အဦတွေမြန်မာပြည်တွေကိုတည်လာတယ်။ဗမာပြည်ကလူတွေကိုသူတို့နိုင်ငံမခေါ်သွားဘူး။ပြောချင်တာသူတို့နိုင်ငံကယဉ်ကျေးမှုသူတို့ရဲ့စကားပြောဆိုမှုကျွန်တော်မြန်မာပြည်ရဲ့စကားလုံးစကားကအရင်တော့အစိုးရအတီးပြုတ်ပေးတာအင်္ဂလိပ်စကားကယုံစကားဖြစ်ခဲ့တယ်။လမ်းတွေကအင်္ဂလိပ်နာမည်နဲ့ဈေးတွေအားလုံးကအင်္ဂလိပ်နာမည်တွေနဲ့လူတွေတော့မရောဘတ်တို့ရစ်ချတ်တို့ဟုတ်လားမဟုတ်လားနော်နာမည်တွေတော့မှအားလုံးအင်္ဂလိပ်နာမည်တွေဖြစ်သွားကြတယ် family name ဆိုတာတွေပေါ်လာကြတယ်ဟုတ်လားမဟုတ်လားเนาะနောက်မှာဟေးအဲ့ဒီဟာပေါ့တို့ကနောက်မှာ family name သိလိုက်ဘယ်မျိုးလဲဆိုတော့ကျွန်တော်သိသွားတဲ့အရာအားလုံးကိုကြည့်တော့ရှိရင်တို့စားတဲ့အတိုင်းကျွန်တော်စားခိုင်းတယ်ကျွန်တော်တိုင်းပြည်ကပါမုတ်စားခဲ့ဘူးတယ်စပါမုတ်တွေစားတယ်ထောပတ်တွေစားတယ်ယူရီးယားလာကြည့်ပါမုတ်မစားဘူးယူရီးယားလူမျိုးပါမုတ်စားလာနှစ်ပေါင်း30ပဲရှိသေးတယ်အခုမှmissionary တွေကပြောတယ်ကျန်ကနေနှစ်ပေါင်း40လောက်ငါတို့လာလို့ရှိရင်ပါမုတ်စားခြင်းရဲ့ဟိုတယ်မှာသွားဝယ်ပြီးစားရတယ်တဲ့ကျွန်တော်တိုင်းပြည်မှာပါမုတ်စားတာကြားလာပြီဘာလို့အင်္ဂလိပ်ကသူ့ရဲ့အစာကိုယူလာတာလမ်းတွေကိုတိဆောက်တဲ့ခါမှာ building တွေကိုတိဆောက်တဲ့ခါမှာအားလုံးကအင်္ဂလိပ်ရဲ့ယဉ်ကျေးမှုတွေအားလုံးကိုကျွန်တော်ထဲမှာထည့်ဆိုတော့အင်္ဂလိပ်ရဲ့ယူရဲ့ချက် colony လုပ်တယ်ခေါ်တာပေါ့ဆိုတော့အင်္ဂလိပ်ရဲ့ယဉ်ကျေးမှုအားလုံးကိုမြန်မာလူမျိုးတွေကဘောင်းပြီးဝတ်ခိုင်းတယ်အကောအကြီးဝတ်ခိုင်းတဲ့ necktie နဲ့တော်ဘိုးချုပ်အောင်စမ်းနေခဲ့တော့ဆိုအလုံး necktie နဲ့ရန်ကုန်မြို့တော်ချမ်းပုံရတယ်ပေါ့အဲ့တုန်းကပေါ့နော်နော် long coat တွေပါတယ်ညာနေတဲ့သူတို့တွေဝတ်ခဲ့ရတယ်ရှိတယ်နော်ဟုတ်ပါတယ်ကျွန်တော်ငယ်တော့မှတ်မိတယ် carrying ကြီးပါဒီဇင်ဘာထွက်မနေ့3နိုင်ဆိုမနေနိုင်ဘူးလေဟုတ်လားမဟုတ်လားအခုမြောက်တော့ကြည့်နော်စွတ်ကျင်တဲ့တောင်မှချွေးထွက်တဲ့ထဲမှာပါတယ်ဒီဇင်ဘာလ3ရက်နေ့ဆိုဒီဇင်ဘာလနော်ဟုတ်လားမဟုတ်လားဆိုတော့ဟိုမြန်မာပြည်ကိုယဉ်ကျေးမှုတွေအကုန်လုံးကိုတွင်းလာခြင်းက colonization လို့ခေါ်တယ်so ဘုရားသခင်ကဒီနေ့လောကကြီးကိုယုံကြည်သူတွေမိသားစုအားဖြင့်သူ့ရဲ့အလိုတော်ပြည့်စုံဖို့တဲ့အရာသာခံစေခြင်းနဲ့ဘုရားဖြစ်တယ်။တော့ခရစ်တော်ရဲ့နှလုံးသားကိုကျွန်တော်သိလာရင်ကိုယ့်ရဲ့မိသားစုကိုဘုရားသခင်ဘယ်လောက်တန်ဖိုးထားသလဲ။အဲ့ဒါကိုကျွန်တော်မနားလေတဲ့အတွက်ကြောင့်ကျွန်တော်တို့ကဟိုယဉ်ကျေးမှုဆိုလို့ရှိရင်လည်းကျွန်တော်ရောသွားတဲ့ရေးရေးမှုရှိတယ်။ဟုတ်တယ်နော်။ခံယူချက်ဆိုလို့ရှိရင်လည်းကျွန်တော်ကရင်ဖြစ်ကရင်ရှိပဲချင်းဆိုချင်းရှိပဲခရိယံဖြစ်လို့ခရိယံဟာလေးလေးထည့်ထားတယ်ဒါတွေအားလုံးကျွန်တော်ဖြစ်လာရချင်းအမှုတွေအားလုံးကတခါလေးမှပြက်ပြက်သားသားကျွန်တော်နားမလည်လို့ဖြစ်တယ်ဒါဆိုရင်ဘုရားသခင်ကတင့်ကိုအကောင်းကင်ပုံနဲ့ရှိတော့မလိုတော့သေးကောင်းကင်ပုံမှာပြည့်စုံတကယ်တို့မြေကြီးပုံမှာပြည့်စုံခြင်းမိသားစုထဲမှာပြည့်စုံခြင်းနဲ့ဘုရားဖြစ်တယ်အာမင်တင်ဟာထူးချာတော့အလင်းနေပြောတာရှိတယ်စားတယ်ပြောတာရှိတယ်ငါတော့ကိုလိုက်ရမယ်ဆိုတာပြောတယ်နှုတ်ကပတော်ကြည့်လို့ရှိရင်အဲ့ဒီအောင်မြင်ခြင်းနဲ့အားလုံးကတင့်တယောက်တည်းအောင်မြင်စေခြင်းနဲ့ဘုရားမဟုတ်ဘူး။တမန်ကျောင်းဆောင်တိချာလေးလား။ဘုရားသခင်တစ်ခါမှတယောက်တည်းကိုမရွေးဘူး။တယောက်အားဖြင့် generation by generation ရွေးတယ်ဘုရားဖြစ်တယ်။တယောက်ကိုရွေးပြီးရင်အောင်မြင်ခြင်းကိုအမျိုးလိုက်ကိုပေးတယ်ဘုရားဖြစ်တယ်။ဆိုတော့ဒီနေ့ကျွန်တော်နားလည်ဟာမှာတင့်တက်တာမှာတင့် site တည်အတိုင်းရိတ်ရမယ်ဆိုတာမှန်ပေမဲ့တင့်တယောက်တည်းရိတ်ရမှာမဟုတ်ဘူး။တင့်ဆွေစီမျိုးဆိုင်ဆက်ရိတ်ရမှာဖြစ်တယ်ဆိုတော့နားလည်ဖို့ရေးကြည့်တယ်။အဲ့ဒါကိုကျွန်တော်နားလေသွားမှသာလင်ကိုစိုက်ပြောရတာတန်တယ်ကိုဘဝထွက်ပြမဟုတ်ဘူးအာမင်ကျွန်တော်မြန်မာပြည်ကြီးကိုအင်္ဂလိပ်တွေလာပြီးတော့နေသွားတဲ့အခါမှာ building စီးတွေအများကြီးကျန်ခဲ့တယ်ဒီနေ့ဆိုလို့ရှိရင်ဟလာအဲ့ဒီဟာရတမိုင်းဝင်တဲ့ဟာကြီးတွေဟို tourism လုပ်လို့ရတယ်လေပြစားလို့ရတယ်အတိမတ်ပြည့်နှစ်ပေါင်း200လောက်ရှိသွားတယ်100လောက်ရှိသွားတယ်ဆိုတာတွေကတကယ်တမိုင်းမှာဝင်တဲ့အရာဘာလို့သူတို့လာဆောက်တဲ့အရာတွေကိုအတိမတ်ပြုတ်လိုက်ပြီလို့ဖြစ်တယ်ဆိုတော့တင့်တက်တာတွေမှာဘာဆိုင်ခဲ့တယ်လဲတင့်မိသားစုတဲ့တင်ဘာလုတ်ခဲ့တယ်လဲဆိုတာကိုနောင်လာနောက်သားတွေကဆက်ပြောမှာဖြစ်တယ်အဲ့ဒါကနိုင်ငံတော်နဲ့ဆက်ဆိုင်တဲ့အရာကိုပြောတာဖြစ်တယ်ဆိုတော့များသောသူတွေကဒါကိုကျွန်တော်နားလေတဲ့သူရှိသလိုနားမလဲလိုက်တဲ့အခါမှာ
อ่ะชิดตะคุเรเนี่ยยัดลงยาเลยโหลเทียนปีมาเล่นเล่าไล่แต่อยากเบิกเลยสิลำชิวล่ะโคยาไล่ปีตัวเลยเชียนปีโอเชียนปีโอน้องอารมณ์เนี่ยอยากบลูไปดูตะควาเนี่ยไอ้ตัวไปสวยไล่ตัวเลยสิลำชิวล่ะไอ้อยากจะปีเนี่ยอารมณ์โลภูทำไมตุตุเต้าเมสุรียิ่งใหญ่สิล่ะสิลำชิวล่ะสิเด้เนาะกาลตะคุมาจรวดยันชิลุนโลไล่ชิลุยสิลำชิวล่ะทำไมตะเกเบตะลาโจไลทำไมยี่เต้าไหนดีล่ะ มาต้องไหนเสียงตัวเราเลยงานมาลุกจับผู้บ้ามาลุกจับตีโยตัวข่าวเลยสรุปที่นี่ชิดตะคุณเนี่ยเองดาวหาที่เศร้าลมยาวปีนยาลุลูลาเลยไอ้ปีนยากับเบิกาลาเลยปีนยาเลยจนเราจีบลูเลยสรุปมาเตะขันจีคุณเนี่ยกูจีเอามาเตะขันจีคุณเนี่ยเงินเดือนเนี่ยคุณเลี้ยงพายามาเตะขันจีคุณเนี่ยเงินเดือนเนี่ยคุณเลี้ยง เอาไปพักโมยาเว้ยสวัสดีมาพักชิบะมันชิเรคมาเอซาวเด้เด้ลูกเดียวก็เอซาวไอ้เรื่องงานเด้โมยาเด้เด้ลีไตเด้เด้ยีจีเด้ตัวจีสวาดอผิวตัวเด้ สติสีบอยลงงานที่มีตาจูลงงานที่บัวเรามาเปลี่ยวเลือดหรือสีลำชิวล่ะไอ้น้องอีกคนหรือสีลำชิวล่ะใช่เลยไอ้น้องคนหรือสีเอ็นเซนจีเปล่าใช่เปล่ามาเปล่าอยากจะมามาเก้าเบสีบอยมามาเก้าเบงั้นเราดูดูมันนี่เป็นคนนี่เลยสุดเลยหกคลิปมาเลียอยู่ตัวเราอ่ะสมัยบอกจะมาจัลลันนี่ใช่เซนจีนี่ใช่เปลี่ยวเลือดตัวเลย เปลี่ยวเลยได้เปลี่ยวเลยได้มาเซนจิโอจะมาชาร์เลยอันนี้เซนจิอาลงอ่ะมันเนี่ย NGO สิเล็กคันเนี่ยลุมวยไต้หวันเล็กคันเดออภิมิริเล็กคันปีเดจะลองเล็กคันปีอะไรจ้องจ้องจ้องแต่แม่มาเปลี่ยวได้นิวคริสต์ตินเนี่ยเต้าจะลองน่าเลยอ่ะพิจารณามูยัวเรลีไต้เตยีจีเป็นแม่มาเปลี่ยวได้นิวงาตินเป็นแม่เลยคริสต์เอาเปลี่ยวเลย ไอ้นั่นก็บาปเยอะเลยสุดข้างจีนเนี่ยเสนอเลียนสามีพายาวเงินเนี่ยเสนอเลียพายาวสรุปดีมาเปลี่ยวเลยโมยวาเย่ยีซีดีเนี่ย ลีลาเวทูเองกูใต้ตีชีโตเจ้าปอมาตีโตเจ้ามาเปลี่ยวมาเล็บเนี่ยสมมาเปลี่ยวมาเล็บเนี่ยอภิโกแต่คิงครึ่งตัวเต็นเนี่ยเองจะลงชีเดโมยอะไรลีใต้เดยีจีเดแต่เมื่อตัวมาเปลี่ยวบูเดมาเปลี่ยวแล้วขันกันเนี่ยสุดที่ บาลูเลสโซยเนี่ยตัวก็เจ้าดีหัวเจ้าไปทำอะไรเจ้าบอกมาเศร้าลูเลยสรุปปัตมาเองกูเส้นใจเลยคำว่าตัวเต๋อบอกมาเศร้าลูสวยสักพักเลยไหมเข้าไปเนาะสรุปเส้นใจตัวดูไปพิจารณาชีเดก็ลูกกำลังพิจารณาเองมาตัวดูมันนี่ยาบุขณะขณะยังพิจารณาเดอาศรมเองน้องกวยได้คำว่าเส้นใจสีลำชิวละชีเดตัวเมียวิ่งเช่าดาวกวยดาบบ่ได้เลยใช่ไหมบ่ ตัวเปียวิ่งเช่าดาวกวยดาบบ่แต่เงี้ยจีเนียอยู่ตัวเราอ่ะสมัยบ่กาลจีมาสีลำชิวล่ะเส้นใจสีเป็นแม่มาเปียวได้นี่สิเลยมาเปียวดาบบอลุสจะดีหูดอสก้ากูน่าเท่าเนี่ยคริสต์สิเลยคริสต์ว่าบาเปียวเลยสก้ากูเลยสก้ากูบาเปียวเลยจ้าเลยตัวเท่าละมั่วล่ะ คริสต์ว่าบาเปียวเลยงาสก้างาหัวเปียวตัวสก้ากูจ้าอยู่น่าเท่าตัวตัวบาเปียวเลยปีนยาสีเพี้ยนสรุปปีนยาสีลูกเปียวล่ะเนี่ยข้ามามาจ้ารำหูจ้าเนี่ยข้ามาน่าเท่าหนาวเปียวล่ะเพี้ยนสรุปปีนยาคริสต์ว่าบาเปียวสอไม่ปีนยาสีมาเล่เนี่ยเองดาว แต่เต๋อเราวางยาชินเนี่ยตัวชินเนี่ยเองเราโซยแต่ละแม่สิเลย
Di ni mian so tu di senjir, yang pion ni ni kama. Jauh tengok siapa ni dokah yang jauh deh no, ada pion ni, tidak. Siapa ye belulung melebar ni, belum belum. Ah, natau natau natau. Natau pipa deh, tengok siapa ni tenda liu cinta uno, miao miao cium. Tapi tenda, tenda, tenda jauh ni ni. Payah sekarang puma, apa yang mesoi? Adi mego lah mesia mesiu. Enam kuere mitazu, mesir mitazu, atendo temada, teosia, pih mesu, apa dah lah siapa belum? Matiara meto ma tuara tu mesir di tiga sahijin yang belum. Menyeret debu matane, sura awara tema nire enam nire ben nire, matamu soi, adi luda sudang yang belum, piao sahun jin dua ciri sudang luar le. Tapi apa no? Tekalim ma cerunwa. Di tenda orang mabai sihir luka, payah segap ma yatte pinya gu majubene, payah segap mahot to debo ma jami duaare kama, sosong jenga tenda orang malu winlare, engdau orang malu winlare, pian keara yang kete, pian swetuara yang kete, so kreto ga tenggu tawara atetau ma atet mati kema jin senzapiro yutasi jende payah hula mula, pian meme jono dia nara. Tawara atas sura tema juara la mati kene yutara, teja la. Biar memenoh. Tawara atas ne patelu tindo senzara dekala ha tebi ma senzara la mati kene cote biro ma teme ya naukoya ya o senzara kena la. Mati kene cima teguh jore lu korabo, bau jore korabo, bora jore korabo, hobi no? Mati debu, tapi soalnya, yau senza kain lama kain la. Senza kainnya kama apsiaga ngaye matua yang mesut tejalu, ngaye tua mesut tejale. So ketinggian pihat do Yesus Kristo ye lo sounce, mita ne ceno de ati kampire ya, ati pire ya, ceno pihat tu pihsin pire yau naleon lo piro ma, mimi ketinggian pihat yauji lekang kere mula. Di ni tu tebi la. Tapi tajine patul sekala, biar meme tebila, tajine patul sekala, sekala. Bawa le kredit zakah pama jatuh jangpire. Amin. Tapi soal ini tetap tema le Tony tuzo abe kredit zakah pama dah tien mitazu tu, tien bawa tu, tien endang tu, tien atendor tu, tien jamai soyan. Siapa sekalu yale kredit amak aje sih. Amin. Eri pinya gu jubo jane koroga pure, mengas gago jalu na thaune tuha pinya si pire. Tapi mengas gago jare, jala, jaya tane totonya ne kau, nama thaune lusi de, ngapu datte, ngapu tiri, ma pinaingu, loka jat luwa be, ache ni luwa tuani dabe. Living together sura aku kecik ma pa ma makepu apoi apoi dah mati dah aku macam orang alu tua bukan dek sura adui kore silam sila. Piala dekian logo bawa ma piala no loga piang piang tua le. Aku ke ma alu bumi pinca dek piang wni jar. Aijar ma dek jitu dek tili me no bumi pinca gane piro bell bottom piang tua le. Bell bottom flare tu piang tua le. Biro ma piang biro pin shoe piang biro aku lo pin cak, na biro ma aku lo elastic ni, swear la, lino. Mungkin ni pin cak lolo wede hari, silam silam aku cima, lino. Horo bebo yam le dah mule, tapi aku cima agaza bau milolo bau bulam bula, no wede. Tadi ni papa ini piang pola, horo lo bell bottom ni piang pola ini dia biro ma piang biro cak piang cak tua la, horo mula. So lo kekap piang ni, piang beme, piang ni pama jatam hobo. No kepada doa ma piao, amen. No kepada ma piao, bawa lo ma piao so tamat ya apa ni lo. Tahu cakap ma tiada dosa, kredit segagu caya, na tau bu te ye je. Nama tau ni dugoro, nama tau lo si ma piao le. Nama tau ni dugu ma piao le. Pinya melu piao la, lumai lo piao la. Lo piao le. Jema pinya si slo ma piao le. Pinya be pitin nabo, tapi pinya melu ma piao benet. Tapi kalau kue piao so piao, baru piao le, lumai, lumai so apa le? Pasoh kuintai bi holu sedi tu saya piao la.
家家里嘛标的路买啊，那么好不？喏，老家嘛标的路买个都蛮好的。不说过年，比如葫芦菜、绿豆菜、绿豆干嘞，羊皮路买不？喏，路买是哪里？啊，看一些大呢，没油边呢，没肉边呢，没多的都标了皮的。加啦，怎么吃的？得看块的标的是个都加啦。啊，看一就呗，都加嘞，但都 ignore 了它，来没肉？意思呗，俺们财务，俺当不么财务？阿婆，哎，路哦，路买的，当路买路表演咯，表嘛呗，表就那台宝嘛，一代都路表了皮嘞 ，Crypto 宝嘛，一代都哈叫地虎多 ，Crypto 宝嘛，一代都哈 ，Crypto 是家伙家业，阿门，家业先啥嘞？特别罗些的呀嘞，搞的嘛的，开始多弄嘛就是 music 节嘞，讲白嘞。就出边那个，就是谁的家的，两把家多的，就是谁的家，全部他妈家多，就是高端密码家多是。哎嘛，特别罗的，古罗闹干的，底下怕几了不？喏，哎你妈别，古罗的把手撸大嘞的，撸都撸欧几呢？好嘞，看嘛，撸欧几了啊？耶稣阿们说，我阿边塞的将标多嘞，苗姐嘞看嘛，苗姐嘛家嘞将标的，到年那边耶稣别叫都别罗嘛苗姐耶，苗姐我们姐，苗姐我姐嘞，来他妈也是啦。是啦，唔知有，不如我们唔知有，有啲阿拉知啵，嚟过年嘛，不如我们知啵，两把交，不如我们知有，借个啲啊，咪啲宝马俾交借嘛，好得咯，都借个啲啊，但巴比罗耶稣个两把交嚟，所以交唔标啦咧，都听下咯，耶稣个咪答铺，就话有把马尼咧标到啦，撇讲撇嚟咩？米高嘛咯，阿边包大包，都标嘛啦，阿老弟弟的说的，都那么来的了，是哪啦？是哪呢？他们特别咯，阿些个嘞，古罗巴古苏鲁拉嘞，他没嘞 ，why？ 巴将嘞，说到没了嘛？阿是个古加比咯，那龙吞的杜卡，阿啥东西？阿啥巧西？阿啥的呀？玻璃没了，他标来的。表姐那个把将来说那个要用有的的阿得达对业绩的，对我写的这样好的，讲啥写的那好多没听到没搞的，看有哪样的，那么把将底下撇达来说了，对我写比了，你那奶奶都哈特别多些，觉得没有没啥，觉得没有宝妈啥不样对，对查现在的把将来说，今天。那么团结哈，路买都标白买，那团结都啊比伢是，哎哩哎呀，白罗么么标，所以多得大点嘛，高给啊拉的，高级名啦，高给嘛，南安多地方巴西都是路路阿龙啊米吉嘛，都也米大数嘛是没，都等多的嘛要拉的没，啊等多个人撇了毛布，米大数啊人撇了皮嘞，大米个人撇了毛布，苗那个人撇了毛布。一个个人撇淡薄，一个人撇淡薄，米大叔个人撇淡撇的。但是单比高薄，米大叔高了呀嘞。单比高了，米大叔变高蛮薄，米大叔高多少，单比高啥啦奶奶？阿门。今天只能明码比几个，苗苗多你呢？只能漏家高嘛，苗种漏嘛呗。咱们只能用起嘞，可以米大叔，那时候喏 ，five to。8% of Korean people are not able to do it. No. The Mithasu is the same thing that we have to do with the people who are not able to do it. We have to do 8% of the people who are not able to do it. We have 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 to do it. Korean people are not able to do it. How do you do it? We have to do it. We have to do it. We have to do it.的肉么少不？高木老老白，高中就是白的，素颜白，人家皮多，都得下来培养的，人家就高级白了那的。今天这种路径那个，闹三年嘛，闹五年嘛，你嘛现在都的，得打哈，等就得求变多不？啊，得打你嘛培养的去，路多，等米大叔的小老婆等八楼么来说那个这种美美，等送票去等业绩的，好比呢，到那一打这嘛这种导游。表达别咩？哎，那样对嘛？对，米大叔对社会啥嘞？培养别的社会教，对我一样社会啥嘞？社会教过，大家不他妈说这种哪里不？米大叔说啦，啊，吃的苦的呢，至少我们要爱到耶稣啦，别伢路嘞。
ဲ့ဒီ ပညာက ခရစ်တော်စီက လာတဲ့ ပညာ ဖြစ်တယ် တခြား လောက လာတဲ့ ပညာကို ပြောတာမဟုတ်ဘူး သိပ္ပံ နိစ္စ အိမ်တော်တဲ့ ဘဝ ကျွန်တော် ဖတ်လားမဖတ်လား ဖတ်ပါတယ် ကျွန်တော်လည်း ဖတ်ပါတယ် အရေးကြီးလား ကောင်းပါတယ် မှားတယ် လို့ ကျွန်တော် ဆိုလိုတာမဟုတ်ဘူး ဒါပေမဲ့ သူ့ရဲ့ အထက်မှာ ဘုရားစကား ရှိတယ် လို့ ပြောချင်တယ် ဟုတ်ပြီနော် သူတို့လည်း သိပ္ပံ နဲ့ ရေးထားတဲ့ အရာမှာ အများကြီး 6 ခု ပြောရ ရှိပါတယ် ကျမ်းမာရေး နဲ့ ပတ်သက်လို့ စိတ်နေ စိတ်ထား နဲ့ ပတ်သက်လို့ သို့တော် နှုတ်ကပတ်တော်အရဲ့အထက်မှာတော့ဘာမှမရှိတော့ဘုရားရဲ့ဩဝါဒပုံမှာရပ်ပြီးတော့သွားဖို့ဘုရားသခင်လိုတော့ရှိတယ်ကောင်းပြီကျွန်တော်ဒါဖြတ်မယ်နော်ရပြီလားတကယ်ရတယ်ပေါ့အရန်တော်တော့ပြန်မေးမှာအဲ့ဒါဆိုဓာတ်ပုံတော်ရိုက်ထားဓာတ်ပုံတော်ရိုက်ထားနော်တယောက်လောက်ရိုက်ထားပေးတယ်ဓာတ်ပုံတော်ဒါပဲရိုက်ထားလို့ရှိရင်မဆိုးပါဘူးဟိုရေးဒီရေးတွေအကုန်ပါသွားတော့ပေါ့နော် ဝေးရနေကင်မရာရန်ကောင်းနေတယ်ကျွန်တော်ဖြတ်မယ်နော်ရပြီနော်โอเค129ခုမြောက်သောစာလံအပိုင်းငယ်1ကိုဖတ်အောင်129ခုမြောက်သောစာလံအပိုင်းငယ်1အတူတော့ဖတ်1နှစ်တော့မရသေးဘူးလား129ခုမြောက်သောစာလံအပိုင်းငယ်1နှစ်တော့ Okay. ထာဝရဘုရားသည်အိမ်ကိုစောက်တော်မမူလျှင်စောက်တော်မူသောသူတို့သည်အချင်းနှီးစောက်ကြ၏။ကြည့်အောင်။ထာဝရဘုရားသည်အိမ်ကိုစောက်တော်မမူလျှင်စောက်တော်သူတို့အချင်းနှီးစောက်ဘုရားရှင်ကပဲအိမ်ကိုစောက်။ဘုရားသခင်ပဲအိမ်ကိုစောက်။ တင့်မိသားစုကိုဘုရားသခင်တပါးတယ်ပဲအိမ်ဆောက်ပေးလို့ရတယ်။တခြားဘာနဲ့ဆောက်ဆောက်မတည်မြဲဘူးလို့ပြောတာဖြစ်တယ်။သဘောတူလား?တူတာပေါ့ခရစ်ယာန်တွေဆိုတော့တူတာပေါ့။ဘုရားနဲ့ပဲရံဖြစ်ရေးမလဲနော်။ဒါမဲ့တခြားတပါးသောဘာသာဝင်တွေဆိုရင်သဘောတူပါမလား?ဘယ်တူမလဲ?ဘာဆိုင်လို့လဲ?ငါတို့လည်းအဆင်ပြေတာပဲလို့ပြောမလားပြောလား?ပြောလိမ့်မယ်။ကျွန်တော်လည်းလျှောက်ပေးတာပေါ့။ ကျွန်တော်ရဲ့လေးစားတဲ့နော်ခရစ်ယာန်တွေမဟုတ်ဘူးပေါ့အဲ့မိသားစုတွေကျွန်တော်သွားမေးဖို့တယ်လေနော်သွားမေးတဲ့အခါမှာသူတို့လဲတသက်လုံးတူတူပေါင်းလာတာဆိုတော့အဆင်ပြေတယ်မိသားစုကြည့်ရတယ်ဩမိသားစုလည်းမကွဲဘူးပေါ့ဒီနေ့မရမကွဲဘူးရန်လည်းမဖြစ်ဘူးအဲကျွန်တော်အထဲထိကျွန်တော်မေးကြည့်တာပေါ့နော်ဘယ်လိုလဲပျော်လားမပျော်ပါဘူးအများပြအဲ့လိုဖြေတာများတယ် အသက်ကြီးလာတယ်မလို့ဘာမှလည်းမသိဘူးဘာမှမသိဘူးအဲ့လိုတူတူတော့နေတယ်လေနော်တူတူနေတယ်ဥမကွဲတိုက်မပြဲတော့နေကြပေမဲ့ဝမ်းမြောက်ချင်းတော့လုံးဝမရှိဘူးတည်ခြင်းပြီးဆွဲလို့လည်းအများကြီးပဲတွေ့တယ်ဆိုတော့ဒီနေ့တင်တို့အထင်ကြီးနေတဲ့မိသားစုတွေဖခင်ကိုမရပြီးတော့မရပဲနဲ့နော်အိမ်တော်ပြုတ်တဲ့သူရှိလားမရှိလားသူတို့တသက်လုံးအဆင်ပြေတယ်မထင်နဲ့ သူစိတ်ထဲမှာအိမ်တော်ကြသွားတယ်၊သွေးသားတော်အိမ်တော်ကြတယ်၊သာသမီရတယ်၊အကြောင်းနဲ့အကြောင်းကြောင့်ဆက်ပြီးတော့အရှက်မကွဲချင်လို့တူတူနေတဲ့လူတွေရှိတယ်။မဝမ်းမြောက်ဘူး၊ဒါမဲ့လည်းမထူးဇလန်ခင်ပြီးမှနေတဲ့လူတွေရှိတယ်။တယောက်တခါနေပြီးမှစကားမပြောတဲ့လူတွေရှိတယ်။စကားပြောရင်လည်းအထစ်ငေါတွေနဲ့ပြောတဲ့လူတွေအများကြီး။အများအားဖြင့်ခရစ်တော်နဲ့ဘုရားသခင်နဲ့မတည်တဲ့အိမ်တော်အားလုံးမှာကျွန်
ေလိုက်မေးတဲ့ခါမှာတကယ်ဟုတ်တယ်။တော့ဘုရားသခင်ကပြောတယ်ငါဆောက်တဲ့အိမ်ပဲကြမယ်။အဲ့ဒါကျွန်တော်စဉ်းစားဘာဖြစ်လို့လဲ။ကဲကောင်းပြီကျွန်တော်တို့ဆရာဟိုကိုဘီဆန်ကိုဘီဆန်နော်။ကိုဘီဆန်မာဇဒါကားလေးစီးတယ်နော်။ကိုဘီဆန်အစ်စ်ချက်ချက်ဝယ်တာလား။ Second hand ဝယ်တာ။ Second hand ဝယ်တယ်။အခုပြက်လို့ရှိရင်ဘယ်မှာသွားပြလဲ။ Mechanic ဆီမှာသွားလား workshop လို့သူ့ရဲ့မာဇဒါပြန်သွားလား။မာဇဒါသွားဘာလို့သွား
တခု servicing လုပ်မယ်ဆိုမာဇာပြန်သွားလဲမလားဘာလို့ Toyota မသွားလဲဘာလို့လဲကုမ္ပဏီမတူလို့ထပ်ပြီးတော့မေးမယ်ဘာလို့ကုမ္ပဏီမတူလားအဲ့တော့ကိုဘီဆန်ငါကားကားပဲလေကားချင်းတူတာပဲဘိန်းလေးလုံးနဲ့ engine နဲ့တူတူပဲ Toyota သွားပါလားသွားလားမသွားဘူးမြန်မာပြည်မှာဆိုလို့ရှိရင် mechanic တွေရှိတယ်လမ်းပေးမှာလေနော် workshop ခေါ်တာပေါ့နော်ရှိလားမရှိလားဆဘာပြက်လူတွေတော်လားတော်တယ်နော်ရေးလေတော်တယ်နော်ရေးလေတော်တယ်အဲ့တော်တဲ့အဖွဲတွေဒုက္ခရောက်မဲ့ဖွဲတယ်မပါတကယ်တော်လားတော်တယ်အမခံပေးလားကြောပြမေးအမခံပေးလားပြင်ပြီးရင်ပေးတယ်ပြည့်ရင်ပြန်လာခဲ့ဟုတ်လားဟုတ်တယ်နော်အမခံပါလဲပြည့်ရင်ပြန်လာခဲ့အဲ့ဒီအမခံပေးတယ်ကုဒရောမာဇာကားပိုင်တဲ့ခါမာဇာသွားကြည့်အမခံပေးလားတရားလေးတယ်ပေးလားမပေးဘူးလားနှစ်နှစ်ဘယ်နှပေါ့မိုင်းမောင်းတပ်ပေါင်းနှစ်နှစ်တခုပေါ့လေသူပေးလားမပေးဘူးလားပေးတယ်ပြင်ပြန်လာခဲ့လို့တခါမှမပြောဘူးအဲ့ကောင်နေဘာဖြစ်လို့လဲကဲအဲ့ကောင်ကိုဘီဆန်ပိုင်လာကြောင့်မြန်မြန်ပဲပိုင်လားမပိုင်လားပိုင်နေအကုန်သိလားအဲ့ကအထဲမှာဘာတွေလှုပ်ထားအကုန်သိလားမသိဘူးတင်ကိုခနာတင်ကိုခနာတင်သိလားတင်ပိုင်လားတင်ဘောတင်ပိုင်လို့ထင်လားထင်တတ်တယ်နော်ဝိညာဉ်ရရင်ချင်းတခါတော့ခရစ်တော်သွေးတော်ရွေးတော်အဲ့ဒါထောင်းထောင်းနောက်မှပြောမယ်ခရစ်တော်သွေးတော်ရွေးချယ်ထားတာပါနေဦးနေအဲ့ဒါထောင်းအဲ့ဒါဆရာဘုတ်တရားဟောပါစေကျွန်တော်မပေါ့လူတော်တော်များများကို့ဘုရားကို့ပိုင်တယ်လို့ထင်လားကို့ထင်မှာအမလေးနန္ဒလီသွေးဖို့လားအမလေးဘာဖြစ်တယ်ပြောလားမပြောလားဟမ်ဒါပေမဲ့ကို့အแทမှာဖြစ်နေတာအားလုံးသိလားမသိလို့ကျွန်တော်ဆရာဝန်စီသွားရမလားဆရာဝန်အကုန်သိလားမသိဘူးဘုရုတိလေဖရာသခင်ရလေတဲ့ကိုဖန်ဆင်းတဲ့ဖရာဖြစ်တော့လေအထဲမှာရှိတဲ့ဆရာဝန်တွေတစ်ခါမှမတွေ့တဲ့အကျော်လေးလေသူတွေ့ဘူးတွေ့တယ်အာမင်အထဲမှာရှိတဲ့စိတ်နေစိတ်ထားကိုဆရာဝန်တွေဘယ်တော့မှမတွေ့နိုင်ဘူးစိတ်နေစိတ်ထားနဲ့စိတ်ကောက်ပြုံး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 နဲ့ကောက်ကျစ်နေတော့ဆရာဝန်မတွေ့နိုင်ဘူးဖရာသခင်တွေ့နိုင်လားဘာဖြစ်လို့လဲဖရာဖန်ဆင်းတဲ့ဖရာဖြစ်တယ်အာမင်ဆိုဖရားသခင်ကကျွန်တော် Toyota ကျွန်တော် Mazda ကားကိုကုမ္ပဏီကဖန်ဆင်းလိုက်တော့ကြောင်းအဲ့ဒီကုမ္ပဏီက wire ဂျိုးတွေဘယ်လိုလုပ်ထားတယ်ဆိုတော့ तू သိတယ်ပိုင်တော့ပိုင်နေအကုန်မသိဘူးဆိုတော့ तू ကပညာတတ်တယ်ဘုရုစီပြန်သွားလဲ Mazda စီပြန် तू ပညာကဘုရုစီပြန်သွားတော့ तू သိတယ် तू ပညာ Toyota ကုမ္ပဏီကလာတော့မဟုတ်ဘူး Mazda ကုမ္ပဏီကလာတော့ Mazda ကိုပြန်သွားတော့မှန်လားမှန်လားမှန်နေမှန်နေiPhone တလုံးတော့ပြပါလား iPhone တလုံးတော့ iPhone เนาะအပိုင်မယူပါဘူးအလာပြီမှာအေးဟုတ်ပြီချစ်ကျွန်တော် iPhone ပိုင်ပါတယ်ဆိုတော့ပြတာဒါဘယ်လောက်နံပါတ်ဘယ်လောက်လဲဖုန်းနံပါတ်ပြောတာမဟုတ်ဘူးဖုန်းနံပါတ်တောင်းနေချင်နေပြီเนาะမလုပ်ပါနဲ့ကွာယောက်ျားလေးချင်းချင်းယက် Okay ဒီဖုန်းကဘသူရဲ့ဉာဏ်ပညာလဲဟမ်သိပြောမှပဲသိတော့ဘသူရဲ့ဉာဏ်ပညာလဲဆို Apple တဲ့ဒုက္ခပါ Steve Jobs ဟုတ်လားမဟုတ်လားဒါဘသူရဲ့ဉာဏ်ပညာလဲ Steve Jobs ရဲ့ဉာဏ်ပညာကိုဒီထဲမှာထည့်လိုက်တာဟုတ်လားမဟုတ်လားအဲ့တော့4ကနေစပြီးတော့ထုတ်တာလေနော်4ဒီကောင်ကပါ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 လီးပြီးရောင်းစားတဲ့ဘွဲတယ်မပါတယ်ဒီကောင်ဆိုတော့သူ့ရဲ့ဉာဏ်ပညာအများကြီးရှိပေမယ့်အကုန်မပေးထားဘူး။ကောင်းပြီ။ဒီပစ္စည်းကပြတ်သွားရင်အမခံရှိတော့ तू ဘယ်ကိုပြန်သွားလဲ? Apple ပြန်သွားတယ်။အဲ့တော့ Apple ကသူ့ကိုပြင်ပေးလားမပြင်ပေးဘူးလား? ပြန်ပေးမယ်။ပြင်ပေးလားမပြင်ပေးဘူးလား? မပြင်ပေးဘူး။အစ်စ်လဲပေးတယ်။ဟုတ်တယ်နော်။အဲ့တော့ तू နဲ့ Steve Jobs ကတိလို့သူ့လဲပေးတာလား?Steve Jobs ကနံပါတ်ပြက်မှာကြောက်လို့လဲပေးတာလား။ तू နဲ့သိလား?မသိဘူး။ तू နဲ့မသိဘူးဒါပေမဲ့ Apple ရဲ့ image Steve Jobs ရဲ့ဉာဏ်ပညာ image နဲ့တောက်ထုတ်ထားတာဖြစ်တယ်။နံပါတ်အပြက်ခံချင်လား? Steve Jobs က Steve Jobs ကနံပါတ်အပြက်မခံနိုင်ဘူး။အဲ့တော့သူ့စီကိုပြန်သွားမယ်။ကဲကောင်းပြီဗျာဒီမှာတော့လမ်းပေးဆိုင်တွေရှိလာတော့မယ်။ပြင်တဲ့ဆိုင်တွေရှိရှိပါတရုတ်ဆိုင်တွေအများကြီးရှိရှိပါတော့။ဟိုမီမှန်ရှေ့မှန်ကွဲသွားရင်လဲပေးတယ်စပီကာလဲပေးရှိလားမရှိလားအဲ့ဒီဆိုင်မှာသွားလဲလို့ရလားရတယ်ရတယ်မှန်ကွဲသွားတယ်ထားပါတော့နော်သ
to a leji speaker chu speaker pye twa speaker leji a the ma le ho wifi a lo ma lo daw a ra ho iphone a lo tha la ba la ma ti no chao tru le ma pyin pe a lo lai a tit pe da mya de so ro di ha ga steve job taw ma tu na me a pye ma khan chin ti cha na taw no steve job taw ma tu pisi ko tu na me a pye ma khan nai yin Tingu Pansin, a pair, do it, image Pansin, a pair, Tingu appears see Brom Kanchin Pia. Amen. Tingu, Tim Drop, Tim Palau, Pep, Piacine, Balize. Steve Jobs of the Nebbe Amakade. Crit over Tingu Tower up. Tim Palau, Pep, Sopia Nemzi, Ludo Dolu Miaro. Show to a be Piacine, eh? The King of Mansi Upianai, a thin look be the Piapide. Amen. So, Steve Jordan, the law, Ama Campe, did it draw go with a payaga? Then go, Beroma appears see Macanjane payapi. The Major Pian Lama, Critos, go with Pian Lame. Eddie Pinaro Lure. The chap that see Dwallo Miao. The chassis Dwayne, no, the Coopian Baby. Man Pian Baby, no, speak of Malaro. Speak of Pian Baby, no, Wi-Fi alone, Lodo. Wi-Fi of Piano, Bluetooth, Malaro. Defected Pietore. Pisit the cougar, the cuckoo yellow shin, defected the corre. Hold on, no? Jo Giro Bozam money. Dame a co, Tambotala defectico. They don't know telephone the lone pay me, phone or call me out. Tambo yellow yard did it. Then Tambotala Tamboro she the lulu be, Dame Tambotaje Macayao. None of them, they know. Now, Joe Kalima Jide, Dara Jide, Lundabili, Dihar, Jide Jalema Pito, no? The two telephone, Jide Jadwale Kamali, same day with Jili Windwaro, same up a low melodo, phone call on Miara, Pietware. iPod, no? iPods are at the virtually, Wi-Fi Lolo Yare, Bluetooth Dolo Yare, Tameli, you like Bob, payments at Hamu, you don't pay it. Bosro, defective Pito. Didn't it think go pay out the king out that they choose it? Tingo Pia the King up Panzena QC Capima Locare Pulita Pide. Amen. Palimbo Teneha, Simbo Teneha, Alua QC Apima, Yaudalama Yaula, P. Amakanja Pilama Beula, the Coco Pien, now Matusi Pian Labu Piolama Biola. That's what they Loca Tego Yaula, QC Capima Piakia, potential Apine Pulita Pide. Amen. And out your own Nale de Kama, Tinga, Pedoma defective hole. Piagi Shima defect, the mate Sada Lenet, Sada and Lue Samu, Mayune Owada, Lue Mare, Dwe Cordeau, Canali Wind Wallachi, defective Pietuare. Mudos on the Malaysia Ma Kachin Siava Brule Sama Winisima Lucanal out the Pil Ladide Siazo Palem. ကျွန်တော်သွားတဲ့အချိန်မှာကျွန်တော်ဖုန်းတစ်လုံးရတယ်တဲ့ကျေးဇူးတော်ပဲအဲ့တုန်းကဟိုဆယ်ဗန်လားအိတ်ဆစ်ကာလာပေါ့ဆစ်ပဲရှိတယ် iPhone 6 ဒါပေမဲ့အားလုံးရသေးတယ်ဆရာတဲ့အမေကကြွားသေးတယ်အားလုံးရသေးဖုန်းခေါ်လို့မရဖုန်းလို့ပြောပြီးဖုန်းခေါ်လို့မရတဲ့ဖုန်းဆိုရင်ဒီနေ့သင်ဟာလူယောက်ျားသင်ဟာလူမိန်းမနေနဲ့လောကကိုရောက်လာဖြစ်တယ်ကျူစီကပ်ပြီးမှလောကတွေကိုဘုရားရှင်အကြံစီနဲ့ပို့လိုက်တာဖြစ်တယ်ယောက်ျားဖြစ်ပြီးတော့မှယောက်ျားလို့ခေါ်လို့မရတယ်သူတွေရှိလား မိမလို့ခေါ်မိမလို့ပို့လိုက်ပြီမဲ့မိမလို့ခေါ်လို့မရတဲ့ဟာရှိလားမရှိလားဘာဖြစ်လို့လဲ
Okay, jangan pion me. Pada kita ini mimpi terhadap ini lugu panjang nabi. Pada kita ini mimpi terhadap ini luya uca lumai mago panjang nabi. Terlalu miapya zua mui miapya zua mui. Biji ko biji ye naik jalok. Pilih terdewa kau gini terdewa. Biji puma tua tua tak tua terdewa. Eh lau kecil ni pujuk tua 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 terdewa. Kecil ni sila cuma. Tawen punya tanya mah pilih no. Tua tua terdewa. Cepat nak terpujuk ya. Tua tua tak kembali terpujuk lah. No. Pilih mah terdewa. Lusa lusa balu kain le. Oh sozi. Tawen punya oh oh lah pasau ni oh lah. Biro matru balu pilih, kaunji pilih. Jadi apa? Biarlah jangan mesti ada, kebau jangan kain tebe yau dia. Kebau jangan kain tebe kau tenar lelusi. Tama jangan ada orang orang diurnya nasi biar biar, nak bayar sih di dalam. Biar kau ajar si lugu panse ni ajar. Kau ini teman itu panse ni kah matu ma ati ma mshiu. Kau ini teman lu korai winyana lokau piat gen panse ni kah ma ati ma mshiu ma buau. Tadang malu kau ini teman ku nata nata mine piolu meyau. Nata nata bilu piolai lu sih. Tu ma ati ma mshiu. Tadang malu teman siayi jurata kau ini kah lare teman. Kau kena teman saya sekarang tu, tahu ni tu tuan saya sekarang apa dia? Pemah pida mah mesir le, no? Pemah sekarang mah kau kena teman so mesir le, nata natami so mesir le, no? So madu, terang malu, terkali mah jenuh, kau kena teman nata ini, oh tiup pomi le, berjiwa sih dah deh, jenuh tuan nenek itu makai pupo, no? Teman jasa ni makai pupo, kau mi? Tapi lugu panze ni kama, lu yau cha, lu mei ma. Orang pelajar kini panjang ni dia terjaga, lain sura, seks sura, no, ati ma, apa api me, tu ajaran si mesir ye, luyau cah, lu mei ma le panjang si ajaran mesir. So luyau cah pichen de, lu mei ma pichen ha, pelajar kini ajaran si dia mesir, tapi no, dalam malu tadi loka teko luyau cah tayau ni ne, yau la ye. Pernah melayu yaucah ni dia miabi mulu, yaucah ni pernah mulu dia mida so mulu yaucah po, so dia kayu je di sini ni, mema dia pernah miala itu, mema pernah mulu dia di miuha so biro ma, cuma pernah mega, temi dia mulu dia tari mulu dia so dia kayu je yuyu ni nak dia macam siapa ni, pernah dia kira macam ciri ajar macam siapa lu yaucah panjang siapa siu, ciri ajar macam si lu mema le panjang siapa siu. Tu pemaham panjang naga, wignana loka pide, kau ni teman pide. Tanah mesti loka ada ko luyau cahne deh, yau laye. Tiap masih ada chance itu, nale bolu re. Lu mema ni deh, yau laye le. Piyad kaya a chance itu tiap tiye do, tiap loka ma yuyu mema dia opi doan me. Kau ni ngan lare a chance ni lara mahupu. Kau ni ngan lare a chance aloga bono tinshalu yale. Kau ni alah le acansi, piad kensi alah le acansi ni terjaya kuadwali me. Loka ma, ludiya ulah pide soi sekelong te. Piad kaya mimi terdah doni anji lugu panze ne. Lugu niau panze le piad kaya, terjau pe panze ne. Niau ma panze um, terjau pe. Tapi makut tersema piad kendi asaunai luyau cah lumi ma niau gu panze ne lu terkini shu pure segala sih. Pure jenah dia pahingu pure apide, hobi no? So pelajar kita banyak yang pasal ni dikehendaki. Sesuatu yang cerita ni, luyau cah apa yang lumai mau sweat out, hodam lah. So pelajar kita dikehendaki pasal na luyau cah tayar. Tuh, pelajar kita tap yore, mimi terdah doni ni, terdah image atuin terdah, hobi no? Likeness image nak kutau ni, ada mah? Nale macam luyau cah lumai mau pasal nak habian pure
စာချောင်းရေးတာနှစ်ခါရေးထားတယ်မိမိတရံနဲ့ညီလူယောက်ျားလူကိုဖာလူကိုဖာစေတယ်လို့ပြောတယ်လူဆိုတဲ့စကားပြောတယ်မိမိတရံနဲ့ညီလူယောက်ျားလူမင်းမောက်ဖာစေအဲ့ဒါကဖန်ဆင်းခြင်းအကြောင်းဖြစ်တယ်ဆိုတော့ဆရာဒေးဗစ်ကတရားဟောတာကြားဘူးလိမ့်မယ်မိုက်ကရိုဖုန်းတောင်မှသူ့မှာရည်ရွယ်ချက်ရှိပြီးလှုပ်ထားတာဆိုတာမှတ်ပြီလားဟင်ဆရာဒေးဗစ်ကဟောတာလေဘာပဲလှုပ်လို့ရည်ရွယ်ချက်နဲ့လှုပ်ထားတာဖြစ်တယ်ရေပလင်းဆိုတာလေသူဥပမာပြောတာလေကျွန်တော်ကြားဘူးလေနော်မကြားဘူးခင်ခင်မမြူးလေနော်ဆရာတိပိလောက်သိလားဆိုတော့ဒီဟာကဖန်ဆင်းခြင်းအကြောင်းကိုပြောတာဖြစ်တယ်ဘုရားသခင်အကြံစီတဲ့မှာငါဒီလိုဖန်ဆင်းမယ်ဟုတ်ပြီနော်ပြီးတော့မှသူတို့ကိုရည်ရွယ်ချက်ပေးတယ်အဲ့ဒီနှစ်ယောက်အားဖြင့်ဘုရားသခင်အကြံစီဘုရားသခင်ရည်ရွယ်ချက်ဘလောက်ကြီးလဲဆိုတော့ကျွန်တော်နားလည်ပေါ်ရေးကြည့်တယ်ဆိုတော့ဘုရားသခင်ကဇနီးမောင်နှံလို့ခေါ်တဲ့ဟောဒီအပိုင်းကိုသူ့ရဲ့ image ထဲမှာသူ့ရဲ့အုံနောက်ထဲမှာသူ့ရဲ့အကြံစီထဲမှာထည့်ပြီးတော့မှဆက်ပြောတဲ့အရာကများပြားစွာမွေးဘယ်တစ်ခါမွေးလို့ရလဲဘယ်တစ်ခါမွေးဘယ်တစ်ယောက်လဲအနည်းဆုံးတစ်ယောက်တစ်ခါမွေးရင်တစ်ယောက်တမဲအချိန်ချိန်မွေးဖို့ပြောလားမပြောလားအချိန်ချိန်မွေးဖို့ပြောတယ်ဆိုတော့မိမတွေတခါမွေးရင်ဘယ်နှယောက်မွေးလဲတခါမွေးရင်ဘယ်နှယောက်လဲ triplets တွေပါတယ်အခုခေတ်မှာပေါ်လာတာနော်ဟိုတကယ်ရာခိုင်ဥစ္စာပေါ်ဖြတ်မြချင်းနဲ့မွေးတခါမွေးရင်ဘယ်နှယောက်မွေးလဲတယောက်မွေးတယ်မွေးတဲ့နေ့မှာပဲနောက်တယောက်ယူအောင်မလားလို့အမိုးရဲလို့ပြောရင်ဘာပြောလဲဟမ်တော်ပါပြီလို့ပြောတဲ့အမေနေတယ်နော် AC ပဲအဲ့လိုပြောတဲ့အမေတွေပုံများတယ်ဟုတ်လားမဟုတ်လားနော်ကြံခဲ့တဲ့နိုင်ဝက်ကပါ EAEAE နဲ့អော်တဲ့အမေပဲတအားអော်တဲ့အမေပဲနော်ဒါပေမဲ့မွေးပြီးသွားတာနဲ့ဒီကလေးရင်ခွင်ကိုယောက်လာပြီးတော့မှကိုယ့်ရဲ့ရင်သွေးကိုကိုပက်ပွက်လဲအဲ့ဒီချစ်ချင်းမြတ်တာနဲ့ခံစားလိုက်တဲ့ခါမှာနောက်တစ်ယောက်လဲ AC ပဲဖြစ်လားမဖြစ်လားဆိုတော့ဘုရားသခင်ကတင့်ကိုတယောက်ချင်းမွေးတယ်အိမ်တောင်ဇနီးမောင်နှံဖြစ်လာရင်တယောက်ချင်းမွေးမယ်ဒါပေမဲ့အချိန်ချင်းမွေးလို့ဘုရားသခင်အလိုတော်ရှိတယ်။အာမင်။ဒါဆိုယောက်ျားနှစ်ယောက်မွေးလား။ယောက်ျားနှစ်ယောက်အမေရိကန်မှာ constituted လုပ်လိုက်ပြီ။အခြေခံဥပဒေရယောက်ျားနှစ်ယောက်လက်ထပ်လို့ရသွားလား။ Australia နိုင်ငံမှာလက်ထပ်လို့ရသွားလား။ရသွားတယ်ဟိုတလောကတွေပဲကျန်တဲ့နှစ်နှစ်ကဆရာရှိန်းတို့ပါလို့လေအကြီးကျယ်စာတွေပို့ပြီးဆူတောင်းကြပါကျွန်တော်လည်းကြီးရဲ့ဆူတောင်းကြတာ။ဒီဇင်ဘာလဗနေ့မှာပဲထုတ်လိုက်တယ်ရှုံးသွားတယ်အဲ့ဒီအချောက်ဖွဲ့တွေနိုင်သွားတယ်လက်ထပ်ခွင့်ပေးလိုက်ရတယ်နောက်ဆုံးတော့အဲ့ဒါခရီးကဝန်ကြီးချုပ်အချိန်မှာသူလည်းတော်တော်လေးတော့လှုပ်တယ်တန်မရအောင်စာတန်းကလှည့်ခွက်ယောက်ျားချင်းအိမ်တော်ပြုတ်ရင်ခလေးမွေးလားဟမ်မွေးလားမမွေးဘူးမွေးစားလို့ရလားရတယ်မွေးစားလို့ရတယ်မွေးတော့မမွေးမွေးစားလို့အတော့နှစ်ယောက်စလုံးကနှခမ်းမွေးမုတ်စိတ်မွေးတယ်ဒီတယောက်ချစ်ဒေဒီဒီတော့မမ်မီနှခမ်းမွေးမုတ်စိတ်မွေးတယ်အဲ့ဒီตาတော့ဒုက္ခပဲဆိုင်စင်နာကြီးလေသူစိုက်ကောလော်ဂျီလေဘာလို့သူဘလို့နားလဲမလဲသူမှာ distinguish လို့ခေါ်တဲ့ယောက်ျားဆိုတဲ့ဟာနဲ့မိန်းမဆိုတဲ့ဟာအခုနိုင်ငံတော်တော်များများမှာသူ့ရဲ့မွေးစင်းမှာ sex ဆိုတဲ့နေရာမှာအထီးအမှပေါ့ယောက်ျားလား male or female မရေးဘူးရေးချင်တာရေးလို့ရတယ်တဲ့လောက်ကုန်ပြီကွာရေးချင်တာရေးခွင့်ပေးလိုက်တယ်တဲ့မဆိုးပါဘူးနော်ဟို rights ကိုပေးတာလေနော်ဘလောက်ထိခွင့်ပေးလဲဆိုတာဒါ၄ဖြစ်လာကြတယ်แต่พระทခင် principle မပြောင်းလောကပညာတဲ့လောက constitution ပြောင်းခြင်းပြောင်းတင့်တင်းတော်မှာပြောင်းခြင်းပြောင်းพระทခင်ဩဝါဒမပြောင်းလူယောက်ျားလူမိန်းမအားဖြင့်ပဲများပြားစွာမွေးလို့ရတယ်အာမင်မွေးတဲ့ခါမှာတယောက်ပဲမွေးလိမ့်မယ်အချိန်ချင်းမွေးဖို့ရတယ်ကြံခဲ့တဲ့တလားလောကသတင်းစာဗမာပြည်သတင်းစာမှာပါတယ် Facebook ထဲမှာကျွန်တော်တွေ့လိုက်တယ်26ယောက်မွေးတယ်တလင်မင်းတလင်တမရတယ်ပဲတွေ့လားဖတ်မိလားဟမ်26ယောက်နော်အားလုံးကြံတယ်ဆိုလား4ယောက်ဆုံးသွားတယ်ဆိုလားစမ်းသိလဲတခုတော့ဆုံးတော့ဒါပေမဲ့26ယောက်အားရပါရပဲတစ်နှစ်တစ်ယောက်ပုံမှန်လေးမွေးတော့ပဲပြုံးပြုံးပဲနှစ်ယောက်စားနော်ဆိုတော့တစ်ချိန်မွေးတယ်အချိန်ချိန်မွေးလို့ရနောက်တစ်ခုဘာပြောလဲမြေကြီးကိုပြည့်စေ၍ဆိုဘုရားသခင်ပေးတဲ့အရာအားလုံးကပြည့်စုံခြင်းနဲ့လာတဲ့အရာဖြစ်တယ်fullness wholeness
ဒါတွေအားလုံးကသင်ကလေးမွေးလို့ရှိရင်နရွက်မပါလာတဲ့ကလေးတွေပဲလိုချင်လားဘယ်လိုလိုချင်လဲပြည့်စုံတဲ့ကလေးလေးကိုဘုရားသခင်ပေးလားမပေးဘူးလားအသားဘလောက်မဲမဲချစ်စရာလေးကလေးလေးတွေဟုတ်တယ်နော်တချို့ကလေးတွေစပီကုတ်ကုတ်လေးတွေနဲ့တော့ချစ်စရာလေးကလေးတိုင်းချစ်စရာကောင်းတယ်ကလေးမှန်သမျှဟာပြည့်စုံခြင်းနဲ့ဘုရားသခင်ပေးတာဖြစ်တယ်ဆိုဘုရားသခင်ကမြေကြီးကိုပြည့်စေပါဆိုရမြေကြီးကို fill the earth လို့ပြောတာဆိုကဘာမြေကြီးကိုပြည့်တဲ့အထိအလိုတော်ရှိတယ်ဒါပေမဲ့တင့်ဘဝအแทမှာလဲစဉ်းစားရင်တင့်ကိုပေးတဲ့ကလေးဟာလဲပြည့်စုံခြင်းနဲ့လာတာဖြစ်တယ် retarded lady ဘုရားသခင်ပေးဖို့အလိုတော်မရှိပါဘူးအကြောင်းများများအကြောင်းတွေရှိတာတော့အလိုတော်ဒါချွင်းချက်တွေကျွန်တော်ပြောတာမဟုတ်ဘူးဘုရားသခင်အလိုတော်ဟာတင့်ကိုပြည့်စုံခြင်းကလေးကိုပေးပြီးတော့မှနိုင်ခြင်းဆိုစကားလုံးတုံးတယ်နိုင်တယ်ဆိုတဲ့စကားကပါ subjugate it ခေါ်တယ်အနိုင်ပိုင်တာဒီနေ့ဘုရားသခင်ကမွေးလို့ပြောလိုက်တော့ခဲ့တော့ကြောင့်သင်တို့နှစ်ယောက်တည်းကိုစိတ်ဝင်စားတာမဟုတ်သူရဲ့အကြံစီမှာကတည်းကသင်တို့ဇနီးမောင်နှံအနေနဲ့လောကကိုပို့လိုက်မယ်ယောက်ျားလူမင်းမအတူပေါင်းသင်ခြင်းအားဖြင့်သားသမီးပေးမယ်ဘုရားဖြစ်တယ်သားသမီးလို့ပြောလာဆို next generation ကိုစိတ်ဝင်စားတယ်ဘုရားဖြစ်တယ် next generation လို့ပြောလာတဲ့ခါမှာ next generation တော့မှပြည့်စုံခြင်းနဲ့နိုင်ခြင်းကိုထပ်ပြည့်စေဘုရားဖြစ်တယ်ဒါတော့မို့တရားဟောရချာအခိုင်28မှာငါပြည့်ညတ်တော်ကိုလိုက်လျှောက်တဲ့သူတွေအကြောင်းနဲ့ပြောရင်ပြောရင်နဲ့နောက်ဆုံးမဲ့အငိုင်73လောက်မှာဖတ်လို့ရှိရင်တင့်ကိုငါဘယ်တော့မှအမိမဖြစ်စေဘူးဥကောင်းဖြစ်စေမယ်ဆိုတဲ့စကားတွေရှိတယ်။တင့်ကိုငါအောက်မှာမထားဘူးအမြဲတမ်းအပေါ်မှာပဲထားမယ်ဆိုတဲ့စကားတွေရှိတယ်။တင့်ရဲ့သားသမီးတွေသားစင်မြေးစေကောင်းကြီးခံစားဖို့ဆိုတဲ့အရာရှိတယ်။အာဗြဟံပြောတဲ့ခါမှာသားစင်မြေးစေကောင်းကြီးပေးမယ်လို့ပြောလားမပြောဘူးလား။ဒါဝိဒ်ကိုပြောတယ်ယာဆပလင်ကိုပေးမယ်လို့ပြောလားမပြောဘူးလား။ဆိုဘုရားသခင်ရဲ့အလိုတော်ကိုလိုက်လျှောက်တဲ့သူတွေဟာဒီနေ့တယောက်တည်းခံစားရတာမဟုတ်ဘူး။ဒါတော့အလိုတော်ကိုသင်နားလေသွားရင်လိုက်လျှောက်ရတာအရန်တန်တယ်။ဒီနေ့စီးပွားရေးသမားလို့စဉ်းစား။ဒီတော့ဥဆောင်သူလို့စဉ်းစား၊ကုမ္ပဏီပိုင်ရှင်လို့မျိုးစဉ်းစား။အများအပြားအလိုသမားလို့စဉ်းစားရင်အလိုမဖြစ်ဘူး။ကျွန်တော်ပြန်ပြောမယ်နော်။သင်တို့ဟိုဘုရားသခင်က Ambassador of Christ ဘုရားသခင်ရဲ့တန်တမာလို့ပြောလားမပြောလားတန်တမာဆိုကိုစားပြူတာလေတန်တမာဆိုနောက်လိုက်မဟုတ်ဘူးတူးသောသူရဲ့တမဒရဲ့ကိုစားနိုင်ငံတော်တမဒရဲ့ကိုစားတယောက်တည်းပဲသူကိုစားပြူတာဖြစ်တယ်နိုင်ငံတော်ကိုစားပြူတာဖြစ်တယ်ဒီနေ့ကျွန်တော်အမ်ဘာဆာဆိုရင်အသက်ရှင်တဲ့ထာဝရဘုရားဘုရင်ရဲ့ဘုရင်လေးတွေကျွန်တော်ဖြစ်တယ်အာမင်ဒါဆိုသင်တို့စဉ်းစားတာတွေကြွားရမယ်ငါနိုင်ငံထဲမှာငါမိသားစုထဲမှာဘုရားသခင်ငါ့ကိုခန့်တာငါသားသမီးတွေအောင်မြင်ဖို့ဖြစ်တယ်။တစ်သားသမီးကိုအယံအောင်မြင်စေခြင်းသောကြောင့်မြေကြီးကိုပြည့်စေပြီးနိုင်ကြလော့လော့ဆိုတာနိုင်ဖို့အလိုတော်ရှိတော့မကပဲနဲ့နိုင်ဖို့ကောင်းချီးပေးမယ်ဖရားဖြစ်တယ်။ဒါဆိုတစ်သားသမီးတွေကိုစီးပွားရေးအပြိုင်လာရင်ဘုရားသခင်ကနိုင်ခြင်းကိုပေးမယ်ဖရားဖြစ်တယ်။ပညာရေးအပြိုင်လာလို့ရှိရင် तू ကပို့ပြီးပေးခြင်းနဲ့ဖရားဖြစ်တယ်။တင်ကတစ်သားသမီးကိုအောင်မြင်စေခြင်းသာထက်တဲ့ဖရားသခင်တင့်တာတပြည့်ပူအောင်မြင်စေခြင်းနဲ့ဖရားဖြစ်တယ်စဉ်းစားနော်ကျွန်တော်အဲ့ဒါပေါက်သွားကြတဲ့ကျွန်တော်သိသွားတယ်ငါကလေးတွေကငါအောင်မြင်စေခြင်းသာထက်ဖရားကပူစိတ်ဝင်စားတော့ငါဩဝါတော့ရည်လည်တင်လို့ပြောလိုက်တာဖြစ်တယ်အဲ့တော့ကျူရှင်ပို့တဲ့အမေတွေရှိလားမရှိဘူးလားဖရားเจ้าမပို့ဘာဘလို့မပို့လဲကျူရှင်ကအောင်မြင်ရပေးမယ်လို့တွေးမိသွားတော့ကြောင့်အပြစ်ပြောတာမဟုတ်ဘူးရွေးတာမှားသွားပြီရွေးတာတဲမှာရွေးတယ်ခရစ်တော်ပေါ်မှာမရွေးဘူးဒါကိုပြောတာဖြစ်တယ်သဲမှာရွေးတော့ကြည်လာတော့ပညာတော့တက်သွားတယ်ဘိန်းစားဖြစ်သွားတယ်ဖះနဲ့ဝေးသွားတယ်နောက်ဆုံးမှဖះနဲ့မတော်မတရားတဲ့မညီတော်တပိုးထမ်းသွားတယ်ဇလန်းပြတ်ပြီသူ့ရဲ့သားစင်မြေးစက်ကောင်းကြီးရှိအောင်မလားရှိလို့မရတော့ဘူးလေ तू ကဖြတ်တာ तू ဖြတ်တာဖះသခင်အလိုတော်ကသူ့ရဲ့အကြံဉာဏ်ထဲမှာလူကိုဖန်ဆင်းကြတဲ့ကယူရချက်ကနိုင်ဖို့ဖះသခင်အလိုတော်ရှိတယ်တင့်သားသမီးတွေကိုအယံစိတ်ဝင်စားလို့ငယ်ရွယ်စဉ်ကတည်းကတင်ပါလို့ပြောတာရှိတယ်ကောင်းပြီအဲ့တမတမတရားဟောကြအခိုင်း20ခိုင်း6ကိုတွားရအောင်တရားဟောရကြအခိုင်း6အငဲစူးစား၍တင်ရမယ်ဆိုစကလုံးတော့ပါတယ်ကျွန်တော်ပြတရားဟောရကြအခိုင်း6တင်းသားသမီးတို့ကိုစူးစား၍တင်တာတဘောကြတယ်ကျွန်တော်အဲ့ဒါဘုရားသခင်ကအငယ်ခုနကတွေ့လား okay ဖတ်ရအောင်
ထိုစကားကိုလည်းတင်ဤလက်နှဲ့လက္ခဏာတက်တေဖို့ရ၎င်းတင်ဤမျက်စိကြားမှာတင်းကျဲကဲသကောင်ခြိထားရမယ်အိမ်တကားမြို့တကားတို့၌လည်းရေးထားဘာလဲအပေါ်မှာဖတ်ကြည့်အိုဤတလအမျိုးနားထောင်လို့ငါတို့ဤဖျားသခင်ထာဝရဘုရားတဲ့တဆူဒီတို့ထာဝရဘုရားပြတော်မိတင်ဤဘုရားတဲ့ထာဝရဘုရားကိုစိတ်နှလုံးအကျွေးမဲ့အစွမ်းတတ္တိနှစ် ရှိသမျှနဲ့ချစ်လို့အဲ့ဒီအရာကိုသင်ရမယ်ပြောချင်တာကမင်းဖျားကိုချစ်အောင်လို့စူးစမ်းတင်တဲ့တိုင်နေမှာကတ်ထားတကယ်တော့မှာကတ်ထားမြို့မှာကတ်ထားစာရိကတ်ထားဒီနေ့ကျွန်တော်တို့ Christ is the head of this house စာရိကတ်ထားဒီနေ့ကျွန်တော်တို့ခရစ်စ်အစ်ဒီဟက်အော့ဖ်သစ်ဟောက်စ်စာရိကတ်လာမကောက်ဘူးလားအိမ်မာလေးကတ်တယ်နော်ကတ်တယ်ကြိုးစားရတဲ့သင်ဆိုတဲ့စကားလုံးကြောင့်ကတ်တာဖြစ်တယ်တင်းကျစ်ကဲတကုတ်ဒီမှာထည့်ထားတကတုတ်တကတိုင်ရေးပြီးတော့ထည့်ထား ညူယောက်ကိုရောက်တော့ဒီတင်းတော်ပဲတဲ့နဲ့ဟိုဇနီးမောင်နှံညူယောက်မြို့မှာရှိတယ်ရှစ်မိုင်တင်းတော်မှာလည်းတက်သွားတယ်ကျွန်တော်တူလေးရဲ့တငယ်ချင်းလည်းပါတယ်သူ့အဖေနဲ့ပဲလည်းညူယောက်ကိုဒီဗီပေါက်လို့ရောက်တာထင်တယ်သူတို့ရောက်သွားတဲ့ခါမှာကျွန်တော်သွားတယ်ဆိုတော့ဒီတူလေးကကျွန်တော်ဆရာတဲ့ကျွန်တော်သူတို့အခါညူယောက်မြို့မှာရှိတဲ့အိမ်လေးတွေတေးတယ်နော်မြို့ကဈေးကြီးတော့လေအတိုက်ခန်းနေနေကြတ
င်းနှစ်ထပ်ကရင်လေးမှာထည့်ထားပြီပေါ်တာတားငယ်အောက်ထပ်ကရင်အောက်ထပ်အခန်းကျင်းတာပေါ့နော်ဆရာလာကြည့်လာကြည့်ကျွန်တော်ဖေဘာလောက်ထားလဲဆိုတော့ဒီကောင်အပေါ်တတ်မှာအိတ်တာလေအဲ့တော့အဲ့ဒီစီလိန်မှာလေကျမ်းပိုက်ကတ်ထားပေးတယ်တယ်လားအဲ့တပတ်စာအတွက်ကျမ်းပိုက်အဖေကတော်တယ်နော်ကျမ်းစာပဲတင်တာမဟုတ်ဘူးတင်လဲတင်တယ်နှုတ်ကပတ်တော်သွားစေချင်တော့သူကအသက်16နှစ်18နှစ်အရွယ်လေးပေါ့နော်အမေရိကန်မှာရောက်ပြီးတော့တက္ကစီမောင်းတယ်သူကအဲ့ချိန်မှာ19နှစ်20လောက်ရှိပေါ့နော်တက္ကစီမောင်းတယ်ဆိုတော့လူပြိုလေးဖြစ်နေပြီးကောင်းကောင်းစီးပွားရှာနိုင်တယ်ဒါပေမဲ့အဖေကမလျှော့ဘူးအဖေနဲ့မေးရလေအဲ့ထီယာမှာကတ်ထားတယ်အဲ့တော့ကျွန်တော်သဘောကျဒီကျမ်းပိုက်ကိုတတိယစူးစမ်းရွေးတင်တာကျွန်တော်ဖေအဲ့လိုကတ်ထားတာကျွန်တော်ညတော့အဲ့ဖတ်ပတ်ပြီးတော့အဲ့ရတယ်အဲ့ဒါဖတ်ပြီးနောက်တည်းတဆူပြတပတ်လောက်ကပ်ပေးတယ်နောက်ပြောင်းသွားပြန်အောင်မဲသွားအလွတ်လွတ်နော်အဲ့တော့မင်းကြီးရောအာမပူနဲ့ဆရာဒီမှာရှိတယ်ဆိုသူ့ရဲ့ဘိုးသားမို့ရအောင်ပါလေနော်ပြန်ကတ်ထားတယ်ဒါသူ့ညီအတွက်ကအောက်မှာတခုရှိတယ်အော်ကျွန်တော်စဉ်းစားအော်စူးစမ်းရွေးဒီနေ့ကျွန်တော်ကလေးတွေစူးစမ်းလာမစူးစမ်းဘူးဖြစ်ခဲ့တဲ့စာမဲစူးစမ်းဆိုတာစူးစမ်းပြဘာလို့သိလားပြအပေါ်မှာဖတ်အပေါ်မှာတိတ်ကောင်းတဲ့အရာရှိတယ်ငွေတော့ဤတေလအမျိုးဘိုးဘီတို့၏ဖျားသခင်သာရပြာဂတိတော်ရှိသည့်အတိုင်းတင်းသည်နို့နှင့်ပြား၏စီးသောပြည်၌ချမ်းသာမယ်နို့နှင့်ပြား၏စီးနို့နှင့်ပြား၏ကတော့အလားရမှာပဲလူတန်းစင်နေရမှာပဲဒါပေမဲ့အဲ့ထက်မှာခေါင်းတစ်လုံးတာဖို့ဖျားလို့ရရှိတယ်နို့နှင့်ပြား၏စီးသောပြည်၌ချမ်းသာရ၍ပြီးတော့ပြောသေးလဲအလွန်ပွားများအောင်ပဲဆိုတော့ချမ်းသာခြင်းနဲ့ပွားများခြင်းကိုဂရိတော်မြေထဲမှာမင်းရဖို့မိခလေးတို့တင်တဲ့တင်မလားတင်တို့တင်တာပေါ့ဘာလို့မတင်ရမှာလဲသူများနိုင်ငံမှာရောက်ပြီးတော့ဒန်းတူလောက်တော့ဘုရားသခင်အလိုတော်မရှိဘူးပြန်ပြောမယ်နော်သူများနိုင်ငံမှာခေါင်းတစ်လုံးตาစီခြင်းနဲ့ဘုရားဖြစ်တယ်တင်တို့စင်ကာပူမှာနေတယ်စင်ကာပူထက်တင်ခေါင်းတစ်လုံးตาဖို့ဘုရားလိုတော်ရှိတယ်ကျွန်တော်အဲ့လိုယုံတယ်အဲ့လိုယုံတယ်ကျွန်တော်ထိုင်းမှာကျွန်တော်နေတယ်ကျွန်တော်ဒီလိုယုံပြီးတော့ကျွန်တော်နေတဲ့အတွက်ကြောင့်ဘုရားသခင်ကျွန်တော်ထိုင်းနေကြတယ်မှာကျွန်တော်ခေါင်းတစ်လုံးထည့်ထားပြီးတယ်ပို့ပြီးတော့ထိုင်းနေရကျွန်တော်အရန်လေးစားတဲ့ထဲမှာကျွန်တော် church ကိုလာကြည့်ကြတယ်တိုရင်းနဲ့အမန်ကြီးရနော်ဘုရားကျောင်း MCA ဘုရားကျောင်းကိုလည်းတိုရင်းလာတယ်ထိုင်းနေလင်းငါးဆယ်ယောက်ပေါင်းပြီးတော့မလီဘယ်လိုလောက်တာလဲဘယ်လိုလောက်တာလဲအမန်ကျွန်တော်ပြတာပေါ့ဆရာကြီး Billy Graham တို့ဆိုရှေးရှေးမှာတွားလို့ရှိရင်ဒီလိုပဲမလားတော်ရင်ရှိတယ်မလားဘယ်ရမလဲကျွန်တော်လည်းဒါပါလောက်တာဒါပါလောက်တာဟော systematic ချလိုက်တာတော့ဘာညာပြောချင်တာပြောဒါမဲ့ခေါင်းတစ်လုံးตาဖို့ဘုရားလိုရရှိတယ်ဒါမဲ့သင်စူးစမ်းသင်ရမယ်အာမင်စူးစမ်းသင်နေဆိုတာဗျမ်းပတာပြောတာမဟုတ်ဘူး Sunday school လိုင်းခလေးကို Sunday school အခန်းထဲမှာထားပြီး quasi ကောက်တဲ့အမေတွေရှိတယ်ရှိလားမရှိဘူးလားဟမ်ဆန်ဒစ်ကူဆီယာမတာဝမဲဘာတင်လို့တင်မှမသိဘူးပြန်လာရင်လုံးဝမေးတဲ့အမေတွေရှိလားမရှိဘူးလားရှိတယ်မေးရမှာနော်ငါသားဆီယာဝမ်ဆီယာမဘာတင်လိုက်လဲတကယ်ပဲနှုတ်ကပတ်တော်ရသလားတုတ်တ22ကဘာပြောလဲ
သူငယ်တို့ကိုသူငယ်သွားရလမ်းပေါ်မှာကျိုးဆုံးမတွန်တယ်လို့ကြီးတဲ့အခါမှာတရားတော်လမ်းမလွယ်တော့ပြောလားမပြောလားဒါတွေအားလုံးကဘုရားသခင်ကတင့်ကိုပြညတ်ပေးတာမဟုတ်ဘူးနိုင်ချင်းဆိုတဲ့အရာကိုရောက်ဖို့ရအတွက်ငါနှုတ်ကပတ်တော်စူးစမ်းတင်ပါလို့ပြောတာပွားများဖို့ပဲစီးပွားချမ်းသာတယ်မကပဲပွားများချင်းဆိုတဲ့အရာကျိုးစီးပွားသမားတွေသိသဘောကြတာပေါ့စီးပွားသမားတွေကတောင်းတောင်းနဲ့ဘရောမကျေနပ်ဘူးလေကော်မတီတစ်ခုထောင်တာ survivor လုပ်ဖို့လုံးဝမစင်စားဘူးကော်မတီထိုင်တာထမင်းစားဖို့မဟုတ်ဘူးအိမ်တော်ရှင်မတွေဒါတောမှာဘာလို့လဲအိမ်ရှိကန်လေးဆိုင်လေးဖွင့်ပြီးတော့မှမီးပိုးလေးပါလေမီးပိုးကြောင့်ဘူးလေးကြည်နိုင်ရပါပြီဆိုရရှိလားမရှိလားကျောင်းမြမပြည်သားတွေကျွန်တော်နဲ့တော့တိတ်တဲ့မယ်မထင်ဘူးအဲ့ဖွဲ့တယ်ဘာလို့ဟုတ်တယ်မလားအချင်းတို့လေးတင်ထားလိုက်ဘာလေးတင်ထားလိုက်မီးပိုးကြောင့်ဘူးလေးရရင်တော်ပါပြီတဲ့ရွေချက်အရန်ကြီးတယ်နော်ဒီဘုရားသခင်ကအဲ့ဒီရွေချက်တွေကိုပြောင်းစေခြင်းနဲ့ဘုရားပဲတယ်။တင့်ကိုနိုင်ခြင်းကိုပေးမယ်ဘုရားပဲတယ်။အာမင်။တင့်ကိုပေးမယ်။ဒါမဲ့တင်ဒီမှာနှုတ်ကပတ်တော်နဲ့လူယောက်ျားဖြစ်ခြင်းလူမိန်းမဖြစ်ခြင်းနဲ့အသက်တော်ဘယ်လိုသွားမလဲဆိုတော့ဘုရားသခင်သင်ရမှာ။အဲ့ဒါအိမ်တော်ရေးပဲ။အုပ်ဆိုးစီ။အသက်60အထက်တွေလက်ထောင်ကြည့်အောင်။60အထက်နော်။ဆိုရှယ်လစ်ခေတ်ကမွေးတဲ့အဖွဲ့တွေပေါ့နော်။နော်ဆက်ရှိလေးကောင်းခံစားခဲ့တယ်ရေနံစီကိုတန်းစီခဲ့တဲ့ဖွဲ့တွေနော်ပြည်သူဆိုင်ရာနေပြီးတော့သူတို့ရိုက်တဲ့ဟာကိုအယောင်ဆုံအလုံးလေးတွေနဲ့လေခရမ်းအယောင်လေးအနီးလေးတွေတူတူတရွာလုံးဝတ်ခဲ့တဲ့အပွားတွေဟုတ်တယ်မလားနော်ဥနေဝေးမှာအုပ်ဆိုးပိုင်ခွင့်ရခဲ့လားရခဲ့လားမရခဲ့လားဒါမဲ့တိုင်းပြည်ချမ်းသာဆုံးကနေအစင်းရဲဆုံး26နှစ်မှရောက်သွားတယ်အုပ်ဆိုးခွင့်ရလားရတယ်အုပ်ဆိုးခွင့်ရတိုင်းအောင်မြင်မယ်မထင်နဲ့အုပ်ဆိုးခွင့်တင့်ကိုပေးတာဖြစ်တယ်တင့်ကိုမိသားစုအောင်မြင်ဖို့လက်ထဲကိုအပ်တဲ့ခါမှာပင်လေငါးတို့ကို၎င်းကောင်းကင်မှာငှက်တို့ကို၎င်းမြေကြီးပေါ်တွားတတ်တော်တတဝအပေါင်းတို့ကို၎င်းအုပ်ဆိုးစေလူလူချင်းအုပ်ဆိုးတာမဟုတ်ဘူးတင့်ကိုတဘာဝကိုပေးပြီးတော့အုပ်ဆိုးခိုင်းတာဖြစ်တယ်အောင်ဆိုးတယ်ဆိုတော့ပါလေပွားများတိုးတက်အောင်မြင်အောင်လှုပ်ခိုင်းတာဖြစ်တယ်ဘုရားသခင်ကတင့်ကိုရွှေတုံးငွေတုံးကြီးပစ်ချမှာမဟုတ်ဘူးတင့်ကိုပေးထားတဲ့အရာကိုတင်အောင်မြင်ခြင်းနဲ့လှုပ်ရမှာစင်ကာပူနိုင်ငံဘာမှမထွက်ဘူးလေရေတောင်မှမထွက်ဘူးလေဟုတ်လားမဟုတ်လားဒါပေမဲ့ဘာလို့လာနေခြင်းလဲတင်တို့လာနေခြင်းနဲ့မလားဒီမှာဟမ်ဘာလို့လာနေကျင်တာလဲဒီမှာဘာဖြစ်လဲလဲတိုးတက်တယ်နေလို့ကောင်းတယ်တန့်ရှင်းတယ်အဆင်ပြေတယ်ငါမိသားစုငါသားသမီးတွေဘဝကောင်းသားနိုင်တယ်လို့တွေးလာမတွေးဘူးလားစင်ကာပူဂါဗာမန့်ဗမာပြည်မှာလာခေါ်လာမခေါ်ဟိုဘက်ကကြားလို့လာကြတယ်လူတွေဟုတ်လားမဟုတ်လားဒီဘက်နိုင်ငံတိုးတက်တော့ဆိုအုပ်ဆိုးတဲ့ဥဆောင်သူကောင်းတဲ့အခါမှာနိုင်ငံရေးစီးပွားရေးလူမှုရေးပညာရေးအထက်ထက်တွေအောင်မြင်လားမအောင်မြင်လားကျွန်တော်ဥနေဝေးမကောင်းကြောင်းပြောတာမဟုတ်ဘူးဒါဥပမာလေးနဲ့ပြောပြလေးတော့ဟိုမှာလွတ်နေဆိုတော့နောက်ထပ် session နဲ့ပါထပ်ပေါင်းလိုက်ကုန်ပြီနော်သိလား session နဲ့ကဟမ်ဆေးဆိုးရကာလလေးနော်ပေါ်ပြီကတော့ငိုပြောင်းတာပဲအားလုံးလူမှုရေးစီးပွားရေးနိုင်ငံရေးပညာရေးသိပ္ပံလမ်းပါဆက်သွေးအစုံပဲပေါ့အဲ့ဒီဟာတွေအားလုံးကိုအုပ်ဆိုးခြင်းတင်ကိုပေးတယ်အုပ်ဆိုးခြင်းဆိုတာ dominion ဆိုပြီးတော့မှကျွန်တော်တို့အသင်းတော်တော်တော်များများဒီဩဝါဒကိုကြိုက်တယ်စာတော်နိုင်တယ်ဘာဖြစ်တယ်ညာဖြစ်တယ်ကျွန်တော်လည်းသဘောကျတယ်လေအဲ့လိုဟောရင်သဘောကျတာဗောနော်တင်ကနိုင်တော်သူဖြစ်တယ်တင်မှာအုပ်ဆိုးခြင်းခွင့်ရရှိတယ် hallelujah ချက်လောင်းနေချလိုက်ပြီးသွားတယ်ဆိုတော့ဒါမဲ့တင့်ကိုအထားရရတင့်အောင်သားတင့်သားသမီးတွေအောင်မြင်သလားလို့ဘုရားမေးတာဖြစ်တယ်။တင့်အောင်မှာပေးထားတဲ့အသင်းတော်အောင်မြင်သလားလို့မေးတာဖြစ်တယ်။တင့်အောင်မှာထားထားတဲ့လူငယ်တွေတင့်အမျိုးတွေတင့်အဖင်အောင်မြင်သလားလို့ပြောတာဖြစ်တယ်။အဲ့ဒီအောင်မြင်ခြင်းဆိုတာတခုတည်းအောင်တာမဟုတ်ဘူး။တင့်ဟုတ်ဆရာတော်တော်များများဝိညာဉ်ရေးရပဲကြည့်တယ်။စီးပွားရေးသမားစီးပွားရေးပဲကြည့်။နိုင်ငံရေးသမားနိုင်ငံရေးပဲကြည့်။ဒီနေ့ဘုရားရှင်ကအဲ့လိုကြည့်ခိုင်းတာမဟုတ်ဘူး။အသင်းတော်ဖြစ်ရင်လေအားလုံးကိုအနည်းနဲ့များကြည်တတ်ဖို့လိုတယ်
ဟုတ်ပြီနော်ပညာရေးကိုယ်အတင်းသားတွေအောင်မြင်ခြင်းမှာဘုရားကြောင်းအလုံးသိအောင်ဆရာဖြစ်လို့မရဘူးလေနော်အတင်းသားအလုံးဖျက်သိအောင်ဆရာဆိုဘယ်သူကတင်းသားလုံးမလဲမဟုတ်ဘူးလားဟုတ်တယ်လေနော်အလုံးသိအောင်ဆရာဆိုတော့ဒုက္ခပဲပေါ့ဆရာမျိုးသူဟလာနော်အမဆရာဆမ်ပီဘာဆရာပါလဲဘီဆန်အဆမ်ပီမဟုတ်နော်ပြောမယ်ပြသွားအေးဟုတ်တာပဲနော်ဆမ်ပီနဲ့ဘီဆန်နဲ့နည်းနည်းမှတ်သွားဆိုတော့ဒီနေ့အားလုံးသိအောင်ဆရာမဟုတ်လေဘုရားသခင်ကဣသရေလလူမျိုး12မျိုးမှာလေဝိတစ်မျိုးတည်းပဲအမှုတော်ဆောင်ခိုင်းတယ်လေအဲ့မှာခဲ့တဲ့ balance ဖြစ်နေပြီဟုတ်လားမဟုတ်လား12မျိုးတစ်မျိုးအဲ့တစ်မျိုးပဲဟိုရိုးစာမှာရှုပ်တာလေအဘုရားသခင်ပလင်တော်မှာရှုပ်လားမရှုပ်လားတဲတော်မှာရှုပ်တယ်နှုတ်လို့ရှိရင်လည်းသူ့ရဲ့အာဘာလဲဘုရားသခင်အိမ်တော်မှာရှုပ်သူအလုံးလောက်ရတယ်လေကျန်တဲ့လူတွေမလောက်ရအောင်လေဟုတ်လားမဟုတ်လားဒါပေမဲ့အားလုံးကပန့်ပိုးဖို့လိုလားမလိုလားနေရာအဲ့တော့အုပ်ဆိုးခြင်းဆိုတာတင်းတို့ဇနီးမောင်နှံကိုသားသမီးကိုပေးတယ်သားသမီးသည်ဆုအမွေပြောလားမပြောဘူးလားဆုနဲ့အမွေဆိုတော့ပွားရတယ်ဆုဆိုတာဂုံယူရတယ်အမွေဆိုတော့ဘာလို့ရလဲပွားရတယ်ဘမပြမမပွားဘူးရံဖြစ်တဲ့ဖွေမြရတယ်ဘာလို့ဆိုကျွန်တော်ခွဲမတည်ဘူးလေပေါင်းနေကြတာเนาะအမေနဲ့ဖေသားသမီး၄ယောက်သားသမီး၄ယောက်အိမ်တော်ပြုတော့နောက်ထပ်၄ယောက်ကလေးတွေမွေးလာတဲ့ခါကျတော့တယောက်ဦးနှစ်ယောက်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 ဆိုတော့16ယောက်အဲ့ဒါနဲ့ပဲအိမ်တအိမ်ထဲမှာအိမ်သားနှလုံးမဲ့ရှိတယ်တယောက်နောက်ဆုံးမိတဲ့ရောင်စားပြီးတော့ရံနေဖြစ်ကြအောင်ကျွန်တော်တိုက်ပြီးမှအမင်္ဂလာအများကြီးရှိတယ်ဘာလို့လဲမပွားဘူးပွားရင်ကျွန်တော်မောင်နှမတွေအိမ်ဘာအမွေမှမရဘူးလေဥတ္တမောင်ထုံးကပြောတယ်ကျွန်တော်ဖေဥတ္တမောင်ထုံးသိလားမသိပါဆုံးလို့ဖြတ်ပြောလဲဂျာကြောင်ညာဝင်တာနော်ငငယ်လေးတည်းပြောတယ်ဘာအမွေမှမပွေဘူးကျွန်တော်တို့လေသားသမီးမောင်နှမ၈ယောက်ဟာအမွေမပေးဘူးဆိုတော့လေဘာမှမရှိတာမဟုတ်သူကအများကြီးရှိတာကျွန်တော်သိတယ်သူများတွေသူပေးဆရာဇော်တွေလင်းအောင်ရသွားတာအဲ့ထက်ကသူပေးပလိုက်တာအဲ့တော့သူပေးတာတွေအများကြီးပဲပေါ့နော်။ဘာလို့ငါတို့မပေးတာလဲ။ဘာပြောသေးလဲ။မင်းတို့ဓမ္မအမွေပဲပေးမယ်လား။မဟုတ်သေးလား။ဓမ္မအမွေကလေမပြောင်းနှုတ်ကပတ်တော့လေ။အဲ့တော့ကျွန်တော်ကဘာမှမရမယ့်အတွက်တော့ဓမ္မအမွေတော့တေးအောင်ယူမှပဲဆိုအဲ့ဒါယူထားတာ။အစင်ပြေသွားတယ်။အာမင်။တကယ်ပြောတာ။ဘာမှမရအောင်ဆိုကျွန်တော်ငငယ်လေးတည်းသိတယ်ပြီးရောပြတ်ကော။ကိုဘာမှမရအောင်ဆိုတော့ရတာယူလေ။အဲ့တော့ဓမ္မအမွေပဲရှိတယ်။ဓမ္မအမွေရောဖေအဲ့တော့ကျွန်တော်တို့အာကိုချင်းကလောကအာကိုချင်းမရှိတော့ဘူးတပေါ်လားဆိုတော့ဒီနေ့ကျွန်တော်ပွားလာပွားတယ်ကျွန်တော်မောင်တော်မတွေတကယ်ကိုဖေသခင်ကောင်းချီးပေးတဲ့ခါမှာသူ့နေရာနဲ့သူ့ပေါ့နော်ဖေသခင်ကသူ့အရာနဲ့သူ့အောင်မြင်ခြင်းနဲ့အများကြီးပေးလာတယ်ကျွန်တော်စိတ်တော်တူတွေတူမတွေတော့မှအောင်မြင်ခြင်းရောဘာလို့လဲကျွန်တော်ဖေကလောကအမွေကိုမပေးဘဲနဲ့ဓမ္မအမွေကိုပေးလိုက်တဲ့ခါမှာကောင်းချီးဖြစ်သွားတယ်ဘာလို့ဆိုနှုတ်ကပတ်တော်ဖြစ်သွားကြောင်ဖြစ်ဒီနေ့ချစ်စွာညီကောင်မတင့်ကိုဖေသခင်ကအုပ်ဆိုးစေလို့ပြောလာဟာတဲ့ကိုမိသားစုမှာအဲ့ဒီပွားများခြင်းမွေးပြီးမှပြည့်ပြီးမှနိုင်ပြီးတော့အုပ်ဆိုးခြင်းအုပ်ဆိုးခြင်းဆိုတာသူတို့ရဲ့အသက်တာထဲမှာဓမ္မနေရာတကမှာအောင်မြင်လာဖို့ဘုရားလိုတော်ရှိတာဖြစ်တယ်။ပညာအတတ်ဆုံးထဲမှာတင့်သားသမီးတွေပါလာဖို့အရေးကြီးတယ်။စီးပွားရေးလုံကကြီးမားစွာလုပ်တဲ့သူတွေအသင်းတော်အကြီးတွေမှာမှုတော်ဆောင်တကယ်ထိရောက်တဲ့မှုတော်ဆောင်ကြီးဖြစ်လာဖို့ဘုရားလိုတော်ရှိတာဖြစ်တယ်။ပညာတတ်ကြီးတွေဖြစ်ဖို့influence လို့ခေါ်တာပေါ့နော် influence ဆိုတာကတခါလေကြောက်ရှင်ပညာတတ်ဟုတ်ချင်မှဟုတ်မယ်ဒါပေမဲ့ तू ပြောတဲ့စကားကိုလူတွေနားထောင်နေရှိလားမရှိဘူးလားဒီညီကိုကြီးပြောတာလေခံစားတယ်နားလေတယ်ဒါပေမဲ့ तू ကပညာတတ် PhD ဘွဲ့တွေမရှိဘူးဒါပေမဲ့ဖယားသခင်စကားတော့ तू မှရှိတယ်ဒီနေ့ဖယားစကားပေါ်မှာသင်ရက်ရင်ဖယားသခင်ကသင်ကိုအဲ့လိုမျိုးလှုပ်စေခြင်းနဲ့ဖယားပဲဆိုတော့ကြည့်အောင်အိုးဆိုးချင်းလို့ပြောလာတဲ့ခါမှာကောင်းချီးပေးမယ်တဲ့ဟာလေလုယာဆိုကောင်းချီးပေးတယ်ဆိုတာဘုရားသခင်ရဲ့ empowerment ဘုရားသခင်ပေးမယ်အရာဖြစ်တယ်ဘုရားသခင်ကပေးမယ်ဆိုပေးမှာပေါ့တင့်ဒီအရာကိုတင်ဆလို့ဘုရားသခင်ပေးကိုပေးလိမ့်မယ်ဘာတင်ဘုရားသခင်အလိုတော်တင်တည်သွားတယ်လေတင့်မိသားစုရဲ့အောင်မြင်ခြင်းတစ်ကလေးတွေအောင်မြင်ခြင်းဇနီးမောင်နှံကြားထဲမှာရှိတဲ့ကြောက်ကြောက်အရာခတ်သိမ်းအားလုံးဘုရားသခင်ပေးမယ်ဆိုရင်ကောင်းချီးပေးတယ်လို့ပြောရင်ဘုရားပေးမှမပေးဘူးလားအေးဒါမဲ့ကျွန်တော်ကတော့မမွေးဘူးကိုတော့ပေးပါဆိုတော့ဘယ်ပေးမလဲကျွန်တော်ကတော့အုပ်ဆိုးတာဟုတ်တော့အုပ်ဆိုးတာပဲနော်ဟိုလှုပ်ချင်တာလှုပ်ပြီးတော့အုပ်ဆိုးတယ်ဘုရားပေးလို့မရတော့ဘူးလေအခါကျတော့မဟုတ်လားဒီနေ့ဘုရားသခင်ရဲ့တရားတော်မှာလိုက်လျှောက်ပြီးတော့အဲ့ဒီအလိုတော်ကိုသိသွားတဲ့အခါမှာတင့်ကလေးတွေရဲ့ကြောင်းလာကတင့်ကလေးတွေဘဝ
တင့်ရဲ့အသက်တာအောင်မြင်ခြင်းကိုဘုရားသခင်ကပဲအာမခံမဲ့ဘုရားဖြစ်တယ်သူ့ကိုပဲယုံလေဘာသူ့အကြံစီလေတစ်ကလေးတွေအောင်မြင်ခြင်းကိုသူ့ကြံလာကိုကြံလာမဟုတ်ကိုကြံနေရင်ပြန်မလိုက်မယ်ကိုအကြံကဘာလဲဘုရားသခင်အကြံစီကကျွန်တော်အကြံစီပဲအာမင်ဘုရားသခင်ကျွန်တော်သားသမီးကိုအရန်ဆွဲတည်ခြင်းနဲ့ဘုရားဖြစ်တယ်လို့သင်သိသွားတဲ့နေ့မှာလွယ်သွားတယ်ကိုတော့ပြောတယ်လေကျွန်တော်ကလေးတွေကိုကိုတော့နိုင်စေခြင်းနဲ့ဆိုဉာဏ်ပညာအကောင်းဆုံးဖြစ်စေခြင်းနဲ့ဆိုဒီမှာကောင်းချီးပြတဲ့ငါသားမင်းဟာအကောင်းဆုံးဖြစ်ရမယ်။ငါသမီးမင်းဟာလူတွေထဲမှာမင်းကိုဘုရားသခင်ကြီးမားတဲ့အမှုကိုပြုမှာဖြစ်တယ်။မင်းအတန်းထဲမှာမင်းကိုဘုရားသခင်စကားပြောလိမ့်မယ်။မင်းပြောတဲ့စကားကိုမင်းသခင်ကြီးနားထောင်ရမယ်။ဆရာကြီးလောက်ခိုင်းတာမဟုတ်ဘူး။ဝိညာဉ်တော်ရဲ့မစားခြင်းကိုတွင်တင်တာဖြစ်တယ်။အာမင်။ဟေရှာ7ဖတ်အငယ်နှစ်ဟေရှာ7အငယ်နှစ်ဖတ်ထာဝရဘုရား၏ဝိညာဉ်တော်တည်ဟုသောဉာဏ်ပညာကိုပေးသောဝိညာဉ်ကြံစည်တက်စွာနိုင်သောတတ်တည်ကိုပေးသောဝိညာဉ်ထာဝရဘုရားကိုသိ၍ကြောက်ရွံ့သောသဘောကိုပေးသောဝိညာဉ်တော်သည်ထိုသူအပေါ်မှာဂျိမ်းဝတ်တော်မူလိမ့်မည်ဘုရုပြောရလဲသခင်ခရစ်တော်ပြောတာဖြစ်တယ်ဟုတ်ပြီလားဘုရုပြောရလဲသခင်ခရစ်တော်ပြောတာဖြစ်တယ်ကောင်းပြီကျွန်တော်ပြန်ရေးမယ်သေချာကြည့်နော်ထာဝရဘုရား၏ဝိညာဉ်တော်ဒီဟုသောဝိညာဉ်တော်ဒီဟုသောဉာဏ်ဉာဏ်ရဲ့ပညာရဲ့ကွဲတယ်ဉာဏ်ပညာကိုပေးသောဝိညာဉ်ပြီးတော့ကြံစီတန်စီတဆွာနန္ဒောတတ္တိကိုပေးသောဝိညာဉ်နှင့်ထာဝရဘုရားကိုထာဝရဘုရားကိုကိုတည်၍ကြောက်ရွံ့သောသဘောကိုဝိညာဉ်တော်1 2 3 4 5 6 9ဝိညာဉ်တော်ကိုဂုံတတ္တိကိုပြောတာဖြစ်တယ်။ဝိညာဉ်တော်အတ္တတံပဲပြောတာမဟုတ်ဘူးတကူပဲပြတာမဟုတ်ဘူး။အဲ့ဒါကိုကျွန်တော်နေနဲ့ပြီးခြင်းတယ်ဟုတ်ပြီနော်။ဝိညာဉ်တော်လို့ပြောလိုက်ရှင်ကြောက်ကြောက်သွားတဲ့အတင်းတော်ရှိလားမရှိဘူးလား။ကြောက်သွားတဲ့အတင်းတော်ရှိလားမရှိဘူးလား။ရှိတယ်။နော်။မှန်ပါတယ်။အခြားသောဘာသာစကားပြောတာရှိတယ်။တကူပြတာရှိတယ်။ဝိညာဉ်တော်ရဲ့မဆာခြင်းနဲ့ရှိတယ်။ဒါပေမဲ့အဲ့လောက်လောက်တယ်ပဲရတ်တာမဟုတ်ဘူး။ကျွန်တော်နားလည်ဖို့ရည်ကြည်တယ်ဟုတ်ပြီလား။ဝိညာဉ်တော်ဖျားဆိုတော့အရန်အဝစရာကောင်းတယ်ဆိုတော့ထာဝရဖျားဝိညာဉ်တော်ဒီဟုသောဉာဏ်ပညာကိုပေးသောဝိညာဉ်ကြံစီတက်စွမ်းနိုင်သောတတ္တိကိုပေးသောဝိညာဉ်နဲ့ထာဝရဖျားကိုသိ၍ကြောက်ရွံ့သောသဘောကိုပေးသောဝိညာဉ်တော်ထိုသူအပေါ်မှာတည်တယ်ဘုရုလဲတခင်ခရစ်တော်ဆိုတော့တင်ဟာတခင်ခရစ်တော်မိမိရဲ့ကယ်တင်ပိုင်ရှင်အဖြစ်ယုံကြည်လက်ခံလို့ရှိရင်တင့်ထက်မှရှိမလားမရှိဘူးလား activate ပြန်ဖြစ်တယ်တင့်ထက်မှရှိတဲ့မျိုးဒါပေမဲ့ခရစ်တော်ရတဲ့အခါမှာဒီအရာဉာဏ်ပညာကြံစည်တက်စွမ်းထာဝရဘုရားကိုသိတဲ့အခါမှာကြောက်ရွံ့တော့သဘောကြောက်တယ်ဆိုတာအရန်ကြောက်တာကိုပြောတာမဟုတ်ဘူးဘုရားသခင်မျက်နှာပြက်မှာကိုကြောက်တယ်ဘုရားသခင်ရဲ့နှလုံးသားကိုသိတော့သူကိုပြောတာဖြစ်တယ်အာမင်ဆိုတော့ဝိညာဉ်တော်ဒီမှာဝိညာဉ်တော်မှာဉာဏ်ကိုပေးတဲ့ဝိညာဉ်ရှိတယ်ပညာကိုလိုရင်ထာဝရဘုရားစီမှာတောင်းလို့လို့ရာခုတ်ခန်းကြီးတဲ့အငယ်သုံးပါပြောလားမပြောလားပြောလားမပြောလားဆိုတော့ဉာဏ်ပညာလို့ပြောလာလို့ရှိရင်ဒီအဲ့ဒီဉာဏ်ပညာဆိုတာတန်ရှင်းသောဝိညာဉ်တော်ထဲမှာကျွန်တော်ပေးနိုင်တဲ့ခရစ်တော်အဖင်ရနိုင်တယ်အထဲမှာရှိပြီးသားဖြစ်တယ်အာမင်ဒီနေ့အကုန်လုံးဟာလောကထဲမှာရှိသမျှအရာအလုံးကတီထွင်ကြံစီထားတာဖြစ်တယ်သဘောတူလားကျွန်တော်ကြိုက်ထားတဲ့ဒီဘောပဲလေးကကြံစီထားတာတီထွင်ထားတယ်လို့ရှိတယ်ကလထိုင်ဘုရားသခင်ကလထိုင်မှမပေးရဲတစ်သားကိုပေးတယ်လေဘုရားသခင် raw material ကိုခေါ်တဲ့အရာတွေကိုပေးတယ်လေအဲ့ဒီ raw material တွေကိုဒီဉာဏ်ပညာအဖြစ်ပညာဆိုတာရှိတယ်ကြံစီတာရှိတယ်တက်စွမ်းတာရှိတယ်ကြံစီတယ်ဆိုတာပါလေ planning လုပ်တာပေါ့တက်စွမ်းတယ်ဆိုတာပါလေ implement လုပ်တာပေါ့ဘိုးလိုပြောမှပူနားလေတဲ့အဖွဲ့တွေဆိုတော့ဘိုးလိုပြောပြရတယ်နော်ဘောက်ဆောပမာလိုကနည်းနည်းလေးဟိုတလုံးနဲ့မဟုတ်လေနော်ဟုတ်ခွဲဟုတ်တယ်မလားဆိုတော့
ညာဆိုတာပါလေ wisdom ကိုပြောတာလေဟုတ်ပြီနော် wisdom လေဝိညာဉ်တော်ပေးနိုင်တယ်တင့်ထဲမှာရှိပြီးသားတုံးတာမဟုတ်လို့မတုံးတတ်တာရှိတာပဲတုံးလို့ကချင်ပြည်မှာရှိတဲ့ကြောက်တွေကုန်ပြီရှိတာတွေပဲရောင်းစားလို့ဗမာပြည်အစ်စ်ပြည်နဲ့အကုန်ကုန်ပြီမဟုတ်လားဟုတ်လားဟမ်အကုန်လုံးပြန်ပြန်ပြီးတော့ကျွန်တော်ဒီမှာ IKEA ရှိတယ်မှာ IKEA လေအီကေတပါပဲဆိုရှိတာမလားကလထိုင်လေးတွေစပွဲလေးတွေလှလိုက်တာလှလိုက်တာတစ်သားအစ်စ်မဟုတ်ဘူးလေသူတို့ကော်ကတ်ပြီးတော့အပုံနေလုထားတာမဟုတ်လားအဲ့တော့ကျွန်တော်ဈေးကြီးကြီးပြန်ဝယ်ကြတာဟုတ်တယ်နော်ကျွန်တော်ကျွန်းတက်ကြအတုံးလိုက်အတုံးလိုက်လုပ်ပြီးရောင်းစားလိုက်တာဥတီစားလည်းမြတ်သွားပြီဆိုတော့ဒီနေ့ဗမာပြည်မှာရှိသမျှတွေအကုန်လုံးထုတ်ရောင်းစားပြစ်တယ်နောက်ဆုံးပဲရောင်းစရာမရှိတော့လူ MOU နဲ့ယူရီးယားပို့လိုက်တာဘုရားသခင်ကအဲ့လိုဖြစ်စေခြင်းနဲ့ဘုရားမဟုတ်ဘူးလေတော့တင့်ကလေးတွေကိုလည်းအဲ့လိုလုပ်ဖို့မဟုတ်ဘူးပေါ့မဟုတ်လားဒီနေ့ဘုရားသခင်တင့်ကိုဘာပေးထားသလဲတင့်စဉ်းစားရင်ဆုတောင်းရင်ဘုရားသခင်စီမှာအကြံဉာဏ်တောင်းရင်ဘုရားပေးမှမပေးဘူးလားပညာကိုပေးမယ်ဘုရားဖြစ်တယ်တတ်စွမ်းနိုင်တဲ့တတ်တိကိုပေးမယ်ဘုရားဖြစ်တယ်ကြံစည်နိုင်တဲ့တတ်တိကိုပေးတယ်စဉ်းစားမယ်ကြက်ထားပါတော့ကျွန်တော်ခုနကတည်းကထိုင်နေတယ်ဟောဒီမှာမီးပေါက်တစ်ပေါက်တွေ့တယ်ဒီမှာမီးပေါက်တစ်ပေါက်တွေ့တယ်ကျွန်တော်အကြံဉာဏ်ပေးမယ်ဒီသာတီးမဲ့လို့ဟိုးအောင်မှာတီးမှာမီးပေါက်ပဲတစ်ခုရှိတယ်တစ်ခုရှိတယ်ဟိုမှာတစ်ခုရှိတယ်ဒီမှာမရှိတော့တခုပဲရှိတယ်လောက်မယ်ထင်လားမလောက်ဘူးလို့ပြောရတူရှိတယ်အဲ့တော့မြင်မြတ်တက်ကျွန်တော်ပြောမယ်ဒီမှာတက်ဒီနားမှာတက်ဒီချမ်းပေါ်မှာတက်နေမှာတက်ချမ်းနေမှာတက်ဟိုတောင်းကလူဘယ်ကမီးရမလဲဗမာလူမျိုးလွယ်တယ်ကျိုးနဲ့ဆွဲမှာအဝေးဆွဲမှာတဘောပါလားမသိကြံစီရဲဆိုပါလေ planning လုပ်တာလေပို့ကောင်းအောင်လုပ်တာလေimplement လုပ်တဲ့ဆိုတော့ပါလဲစင်တတ်တာလေလုတ်တတ်တာလေဟုတ်လားဆိုတော့ဖျားသခင်ကဒီနေ့ကျွန်တော် tissue box လေးတွေရှိတယ်မလားကိုးစားမလေးသမင်းဆိုင်တွေမှာလေအဝိုင်းလေးတွေထဲမှာအလေးရဆွဲထုတ်တယ်အဲ့လူကျွန်တော်အရာကျေးဇူးတင်တာဒီနေ့ချင်းသဘောကျ tissue ကဘယ်မှာသုံးတာလဲတကယ်ဆိုတော့အညစ်ကြေးတုတ်တာလေတနေ့ပတစ်ခါအိမ်သာတက်လဲတစ်ခါအလိုဆုံးနှစ်ခါပေါ့ဆိုတော့သူ့ရဲ့ရောင်းအားနည်းနည်းလေးပဲလေနှစ်ခါစားပဲသူရောင်းအောင်မဟုတ်လားဟုတ်လားဒါပေမဲ့သူကဘူးလေးလုတ်တယ်အဝိုင်းလေးအမဲတလူလေဟိုကတော့ဘေးကဆွဲထုတ်တယ်လေနော်အလိတ်လေးကိုဘေးကဆွဲထုတ်တယ်သူကတော့အလေကနေပြီးတော့ဆွဲထုတ်ခိုင်းတယ်အမဲတန့်သွားတယ်ပေါ့အလေကဆွဲထုတ်လိုက်တော့ဟမ်ပြီးတော့ထမင်းစားစပွဲမှာတင်လို့ဘယ်လိုတော့လဲအမဲအားရပါတော့လားမတော့လားတော့တယ်လေဆိုတော့တနေ့ဘယ်တစ်ခါစားလဲဘယ်တစ်ခါစားလဲပြီးတော့ပို့သုံးတယ်လေသဘောပေါ်လားအဲ့တော့တ िश ူးရောင်းတဲ့လူဘက်ကဒီဘူးကိုအလကားပေးလိုက်တာနဲ့ဆယ်စားလောက်သူရောင်းရပြီတပုတ်မလားမသိ Every problems is a business တပုတ်တူလားတော့ပြဿနာများများရှာအဲ့ဒါစီးပွားရေးပဲ comment ရေးခိုင်းတယ်လေထမင်းဆိုင်နေမှာ comment ရေးခိုင်းလားမလားစိုက်တက်ဆိုင်နေမှာ comment ဆိုရေးခိုင်းလားမလား suggestion box ရှိလားမရှိလားအဲ့ဒါသူတို့အပြစ်ပြောတာမဟုတ်ဘူးကျွန်တော်ဗမာတော့အားနာတယ်လေမပြေဘူးနော်တနာပါရပဲခွလလိုက်ပါခွလလိုက်ပါသူတို့အလုပ်ငန်း improve နော်တိုးတက်ဖို့ရန်အတွက် suggestion ကိုယူလားမယူလားအဲ့ဒါကောင်းတဲ့အလုပ်ကျွန်တော်လည်းရင်တော့ဗမာလိုစိတ်သက်ဆိုတော့ဘရော့မ comment မရေးဘူးအခုရေးတယ်အခုဒီကိုစီးလာတဲ့ခါမှာကျွန်တော် grab စီးလာတယ်အဲ့ grab တမဘလို့ကြောင်းလည်းမသိဘူးနည်းနည်းရမ်းတယ်ကားမောင်းတာလေအဲ့တော့ comment ရေးလိုက်တယ်ဒီလိုကအသက်လည်းနည်းနည်းကြီးပြီလို့ကားမောင်းတာနည်းနည်း rough ဖြစ်တယ်လို့ safety ပေါ့အမလီကျွန်တော်ရေးလေပြန်လာတာ grab က grab ကလေအမလီတောင်းပန်ပါတယ်ရောတော့တစ်ခါကျ point နေပေးပါဘာဟုတ် point လို့ကျွန်တော်ပြောတာမဟုတ်ဘူးငါတို့သတိထားဖို့ကျွန်တော်ရေးလိုက်တာတဲ့စင်ကာပူကြီးနေတင်လားမတင်ဘူးလားဟမ် complaint ဒီနိုင်ငံရေးလေလည်းတင်တဲ့ထဲမှာပါလားမပါဘူးလားခလေးတွေအလကားနေ complaint လုပ်နေတဲ့ဖွဲ့တယ်မှာပါတယ်လေဟုတ်တယ်မလားဘာဖြစ်လို့လဲ time ပြီးတိုးတက်ချင်းရင် problems ကိုရှာဖို့လိုတယ်ဆိုတော့ planning ဆိုတာကတဲ့တတာအแทမှာအဲ့ဒီအုတ်ဆိုးခြင်းဆိုတာရှင်းသမျှနာခံတာမဟုတ်ဘူးတဲ့တတာမှာဉာဏ်ပညာနဲ့ဘုရားသခင်ပေးထားတဲ့ဉာဏ်ပညာနဲ့ကြံစီတဲ့တတ်စွမ်းတဲ့အောင်မြင်ခြင်းကိုပေးတဲ့ဘုရားသခင်ရဲ့ကြောက်ရွံ့လို့ရတော့ဒီမှာလုံခြုံတယ်တော့ခုတော့တရားဟောကြားအခိုင်းကြောက်ခြောက်မှာဖတ်လို့ရှိရင်သာဝရဘုရားကိုကြောက်ရွံ့ကြလို့ဆိုရအစနံပါတ်1တဲ့စတယ်အငယ်1မှာသာဝရဘုရားကိုကြောက်ရွံ့ခြင်းတင်တယ်ပြီးမှအနောက်မှာအောင်မြင်ခြင်းကိုတင်တယ်ဆိုဘုရားသခင်ကဂတိတော်မြေတဲကိုဝင်မဲ့သူကိုကြောက်ရွံ့ခြင်းကိုယဉ်တင်တယ်။ဘာလို့ကြောက်ရွံ့ခြင်းဆိုတာကြောက်တာကိုပြောတာမဟုတ်ဘူး။ကြောက်စရာကောင်းတဲ့ဆရာတင်တာနဲ့
အရင်သဘောကောင်းတဲ့ဆရာတင်တာဘယ်ဟာတင်ခံယူတာပို့တော့လဲကျောင်းမှာလေရှိလားမရှိဘူးလားနော်ဟမ်ကျောင်းနေမှာလေအဲ့ဆရာမတင်တော့ကျောင်းနေရတယ်ဆိုတဲ့ဟာမျိုးတော့ तू တင်တာကိုတတ်တယ်သဘောအရင်ကောင်းတဲ့ဆရာမတင်ချင်းငါးကတင်လဲမနာလေဘူးကျောင်းယွန့်ချင်းဆိုတာကပြောချင်တာကဘုရားပြောတဲ့စကားကိုတိတိကြကြကိုယ်ကလေးတွေကိုခိုင်းရင်တို့နားမထောင်လေရှိလားမရှိဘူးလားတမီးကဂရင်ရှင်းထားတော့လို့ရှိရင်ညနေပြန်လာရင်အော်မေ့သွားလို့အမှန်တော့ तू မရှင်းတာလေအဖေကိုမကြောက်ဘူးကျွန်တော်အိမ်မှာဆိုကျွန်တော်မကြောက်ဘူးတို့အမေကိုကြောက်တယ်တို့အမေတခွန်းပြောလိုက်ငိမ့်တခါကျ तू အမေကိုလိုက်လို့တခါမှမရဘူးအဲ့ဒါလေကျွန်တော်ကဘာသူ့အမေကသူ့အမေနော်သဘောပေါက်လားနော်အမေနဲ့ဖေရှိလားမရှိဘူးတချို့အဖေကိုအရန်ကြောက်တယ်သူရှိတယ်အမေကိုကြောက်တယ်အမေပြောရင်ဘူးသေးပဲအဖေပြောလိုက်တချက်တယ်တချို့ကြောက်တချို့အဖေကပြောရင်မရအောင်အမေကပြောလိုက်တချက်တယ်ရှိလားမရှိဘူးလားကလေးတွေအမေကြည့်ဘာဖြစ်လို့လဲပူကြောက်တယ်ပူကြောက်တယ်ဆိုတော့အမေကပြောရင်ပြောတယ်နဲ့လှုပ်တယ်သိတယ်ဟုတ်လားမဟုတ်လားနော်အမေကပြောရင်ပြောတယ်နော်တချို့အဖေကပြောရင်ပြောတယ်တိုင်းလှုပ်တယ်ဆိုတော့အဖေကိုကြောက်ကြောက်ရွံ့ခြင်းဆိုတာသာဝရဘုရားကိုတိကျွမ်းတဲ့အသက်တာနဲ့တွဲတယ်အာမင်ဆိုဒီနေ့တင့်အသက်တာအထဲမှာဘုရားကဘာပြောချင်တာဆိုတင့်အောင်မြင်ခြင်းအောက်ဆိုးခြင်းဆိုတဲ့အရာဟာတင့်ကိုပေးပေမဲ့ဉာဏ်ပညာကိုပေးတဲ့ဘုရားဖြစ်တယ်အစွမ်းတတ္တိကိုပေးတဲ့ဘုရားဖြစ်တယ်သာဝရဘုရားကိုတိပြီးတော့မှတင့်မိသားစုရဲ့အသက်တာအထဲမှာအရာရာမှာအောင်မြင်လာဖို့ဘုရားကလိုတော်ရှိတာဖြစ်တယ်တော့နေရာတစ်ခါမှာအောင်မြင်ခြင်းဟာဒီနေ့များစွာသောသူတွေကအောင်မြင်ခြင်းကိုမတော်ဘဲနဲ့အမှတ်40ရရင်တော်ပါပြီလို့တင်တဲ့မိခင်တွေရှိတယ်ဖခင်တွေရှိတယ်။ငါตายရပါတယ်မဆိုးပါဘူးမိတလို့ဆိုလို့ရှိရင်မဆိုးပါဘူးလို့တင်တာနဲ့ကလေးတားမဆိုးပါဘူးဆိုတာအဲ့ဒါဆွဲသွားရော။ဟုတ်လားမဟုတ်လား။ဒါဆိုလို့ရှိရင်တင်သည်အမိမဖြစ်စေရဥကောင်းဖြစ်စေရမယ်ဆိုတဲ့ဩဝါဒနဲ့လွဲတယ်။တင်သည်ဟလာအနေမမနေရအပေါ်မြေတမ်းအနေမအပေါ်မှာမနေရမယ်ဆိုတဲ့ဩဝါဒနဲ့လွဲပြီ။ဘုရားသခင်အကြံစီကနိုင်ခြင်းကိုပေးတာဒါပေမဲ့ကျွန်တော်မြန်မာလူမျိုးရဲ့အတွေးခေါ်ကရပါတယ်ရပါတယ်ရှိလားမရှိလား aggressive ဖြစ်တာကိုကျွန်တော်ပြောတာမဟုတ်ဘူးဘုရားသခင်အလိုတော်နဲ့ပတ်သက်လာရင်မလျှော့နဲ့လို့ပြောတာဖြစ်တယ်အာမင်ဘုရားသခင်အလိုတော်ပေါ်မှာသင်ရက်တယ်ဆိုတာဘုရားသခင်ကသားကိုဒီလိုဖြစ်စေချင်တာနော်တမီးကိုဒီလိုဖြစ်စေချင်တာနော်အဖေတို့ဘဝမှာဒီလိုလုပ်ခဲ့တာဘုရားသခင်ဘလောက်ကောင်းတယ်လဲအဲ့ဒါကိုတင့်ကိုစူးစားပြီးတင်ပါတဲ့စူးစားပြီးတင်ရင်နို့နဲ့ပြားရည်စီသောတိုင်းပြည်ထဲမှာချမ်းသာရ၍အလွန်ပွားများမယ်ပွားများခြင်းဆိုတာကြိုက်လားကြိုက်တယ်ဆိုင်တဆိုင်နဲ့နေခြင်းနဲ့လူမရှိဘူးစီပွားသမားတဆိုင်ကိုကောင်းအောင်လုပ်တယ်ဆိုင်ပေါင်းများစွာဖြစ်အောင်လုပ်တယ်တို့ကဘာပေါင်းမက်ဒေါ်နယ်ဆိုင်တွေအများကြီးဖြစ်သွားတာဆွမ်ဆင်အများကြီးဖြစ်သွားတာနော် IKEA လို့ department store ကြီးတွေ Robinson လို့ဟာမျိုးတွေကကဘာနဲ့အလွန်အများကြီးဖြစ်သွား Esso that's it time Shell that's it time ဟုတ်ပါလား BP BP နော် British Petroleum ဒါတွေအားလုံးက international တွေဝင်သွားပူရန်အတွက်လူတွေအများကြီးကျွန်တော်ပြရအခုနောက်ပိုင်းမှာဓမ္မပြရလက်ဖက်ဘာမပြတလခါအကုန်လုံးကဒီနေ့ကဘာပေါ်မှာနာမည်အဘာထအမေရိကန်မှာအဘာထပြရင် AK okay ပဲဝင်သွားရင်တော့သူက herbs ဆိုတော့ပြတော့ပြတော့ပြောတယ်အော်အဘာထအမေသူကပြောလဲအဘာထအမေရိကန်လည်းသိတယ်အဘာထဒီနေ့ဖယားကိုမသိတဲ့လူပဲအောင်မြင်စေချင်တာမဟုတ်ဘူးဒီနေ့ဖယားကိုသိတဲ့သူတွေအရောက်တာတဲမှာအရောက်တိုင်းမှာထည့်ထားပေးအောင်မြင်တဲ့သူဆိုတာချက်ချင်းမအောင်မြင်ဘူးမျိုးရှိပေမဲ့ gift လို့ခေါ်တဲ့အရာရှိပေ skill လို့ခေါ်တဲ့အရာနဲ့ပဲအောင်မြင်တာဖြစ်တယ်။ပြန်ပြောမယ်နော်။တင့်ထဲမှာဘုရားသခင်ထည့်ထားတာအားလုံးက gift လို့ခေါ်တယ်။အဲ့ဒါ gift အဲ့တော့သင်က skill ကို sweat တင်မှာ skill ဆိုတာခက်များများလုံးမှာတက်လာတယ်။ guitar တီးတက်ပေမဲ့နားထောင်လို့မကောင်းတဲ့လူတွေရှိလားမရှိလား။တီးတော့တီးတက်တာပဲမနားထောင်တော့လို့မကောင်း။ guitar တီးတာကြာလာတဲ့အခါမှာကျွမ်းကျင်လာတခြင်းဆိုတတ်ပေမဲ့ Auntie Tracy စီမှာရောက်သွီးမှကောင်းသွားတယ်လို့အများကြီးရှိတယ်။ဒါကြောင့်သူက vocalist train vocal trainer ဖြစ်သွားဟုတ်တယ်နော်ကျွားမယ်အဲ့ဒါကျွန်တော်ညမ
မနိုင်ဘူး net ပဲကြံသေးတယ်เนาะဒီနေ့ training ယူတယ် skill ကိုတင်တယ်သင်ဖျားတဲ့အလိုတော်ကိုတိလာရင်စလုပ်ဖို့လိုတယ် amen စစင်စားမယ်ငါသားကိုအောင်မြင်အောင်ငါသမီးအောင်မြင်ခြင်းကဘယ်မှာရှိလဲနှုတ်ကပတ်တော်မှာရှိတယ်နှုတ်ကပတ်တော်အတိုင်းရက်တယ်နှုတ်ကပတ်တော်သွန်တင်တယ် system နဲ့တင်တယ်တကွက်တကွက်တင်တယ် Sunday school မှာလာပြီးဒီလိုထည့်သွားပြီးတော့ကွာစီစားတဲ့အမေမဖြစ်အောင်ပြန်ရင်ကိုယ်ကလေးကဘာတင်သွားလဲဆိုတော့တင်နားလေပို့ရေးကြည့်တယ်နှုတ်ကပတ်တော်အစုံရသလောက်စဉ်းစားအသင်းတော်ကလည်းတာဝန်ယူတဲ့အခါမှာဒီလိုယူပေးမှာပေါ့နော်ဒါပေမဲ့ကိုယ့်ဘက်ကပို့ရေးကြည့်လားမကြည့်ဘူးလားကိုယ်ကလေးတွေကိုအောင်မြင်စေခြင်းနဲ့ဘုရားသခင်ကမလျှော့ဘူး။သင်ကလျှော့လိုက်တော့လျှော့သွားတတ်တယ်။ဘုရားဘက်ကအကောင်းကြီးပေးမယ်လို့ပြောပြီးရင်တကယ်ပေးမှာ။ဒါဆိုရင်သင်တို့ဇနီးမောင်နှံရဲ့အောင်မြင်ခြင်းဟာဘုရားသခင်ရှေ့မှာပေါ့ပေါ်လေးပဲသူ့အကြံစီကအောင်မြင်ဖို့ပေးထားတာဖြစ်တယ်။ဟုတ်ပြီနော်။ဆိုတော့နောက်ဆုံးလေးတစ်ခုပြောမယ်။ကိုယ်နိုင်ခွဲတော့သားသမီးကိုအောင်မြင်အောင်လို့ငွေပေးမလားပညာပေးမလားပညာတရားစင်တာဘာပေးမလဲငွေဆင်းရဲလို့ကျွန်တော်သိန်းတစ်ထောင်ပေးမယ်အဲ့လိုချမ်းသာမလားပိုက်ဆံလားငွေလားပမာစကားဘုရားအမှန်လဲပမာစကားပိုက်ဆံလားငွေလားဘုရားအမှန်လဲခေဟောင်းငွေခေတ္တပဒါကလာစကားပိုက်ဆံစကလာစကားပမာစကားမဟုတ်ပမာစကားဘာလဲမြန်မာစကားနော်အဲ့လိုပြောကြပါစို့ငွေနော်အာငွေတော့ဟိုကျောင်းစာမှာရေးလို့ရှိရင်ငွေဘယ်လောက်ကျန်တယ်လဲပိုက်ဆံကျန်တယ်ဆိုတော့တလုံးမှမရေးထားဘူးသတိထားကြည့်ဟုတ်ပြီနော်ပိုက်ဆံဆိုတာကျွန်တော်သုံးနေတာပေါ့နော်ဒါမဲ့လည်းပိုက်ဆံဆိုတာပမာစကားပေါ့လေကလာစကားငွေဒါဆိုတင့်သားသမီးကိုအောင်မြင်ဖို့ရန်အတွက်ငွေပေးမလားပညာပေးမလားပညာပေးမယ်ပညာလို့ပြောလာတဲ့ခါမှာလောကပညာရှိတယ်ဖျားပညာရှိတယ်ဘယ်ဟာပေးမလဲလောကပညာပေးမလားဘုရားပညာဦးစားပေးမလားဘုရားပို့ဦးစားပေးမလဲဘုရားသခင်ပညာကိုဦးစားပေးမယ်လောကပညာကိုမပယ်ပါနဲ့ကျွန်တော်ပြောတယ်လောကပညာပေးဖို့မဟုတ်ဘူးလောကပညာတည်းလဲနှုတ်ကပတ်တော်ပေါ်မှူတည်ပြီးတော့မှဖြစ်လာတဲ့ပညာတွေအများကြီးရှိတယ်ဟုတ်ပြီနော်လောကပညာလို့ပြောလာတဲ့ခါမှာအလွဲမယူနဲ့ကြောင်းတက်စရာမလိုတော့ဘူးဆိုပြီးတော်တော်နဲ့တချွတ်လေက extreme ဖြစ်သွားနိုင်တယ်ကျွန်တော်အဲ့ဒါကိုလိုတော့မဟုတ်ဘူးဟုတ်ပလားလောကပညာအရေးကြီးပါတယ်ဒါပေမဲ့ဘုရားသခင်ပညာပို့အရေးကြီးတယ်လောကပညာအတွက်တင်တို့တစ်နှစ်တစ်နှစ်ကိုဒေါ်လာတောင်းနဲ့ချီပြီးတော့ကလေးတွေအကုန်ကြခလာမခေါင်းလားပြန်မေးမယ်အကုန်ကြခလာမခေါင်းလားခံနေတချို့လဲစင်ကာပူဖြစ်သွားတော့လာစာဟိုကျောင်းလက်ကနင်းနေလေးပြရတယ်ဆိုတော့တိတာပေါ့ဒါမဲ့အကုန်ကြခလာမခေါင်းလားတချို့စင်ကာပူကနေပြီးတော့ဩစတြေးလျပို့တယ်စင်ကာပူကနေပြီးတော့မှအင်္ဂလန်ပို့တယ်ကျောင်းပညာပေးကြလဲမပေးကြဘူးလားကောင်းပြီစူးစမ်း၍ပေးတာဟုတ်လားမဟုတ်လားဆူတောင်းပြီးတော့ပေးတာဟုတ်လားမဟုတ်လားဟုတ်တယ်ဒါမဲ့ဘုရားသခင်ရဲ့ပညာရဖို့ဘုရားသခင်ရဲ့အိမ်တော်မှာသင်တဲ့ဆရာတွေကိုသင်တို့ပေးလာဒေါ်လာတောင်းနဲ့ချီပြီးတော့ပေးလာဟင်ပေးဖို့မေ့သွားမရှိဘူးပြန်မေးမယ်တော့ဒီနိုင်ငံမှာရှိတဲ့ကျောင်းတွေကဒေါ်လာတောင်းနဲ့ချီပြီးပေးရလားအပြင်လူဆိုလေနော်နိုင်ငံကြားလာတက်တယ်တောင်းတဲ့ချီပေးရမလားအဲ့တော့သူတို့ပေးလားပေးတယ်ဘာလို့လဲပညာဘာပညာလဲဘုရားပညာသင်တာဘယ်မှာလဲဘုရားကျောင်းမှာတမန်ကျမ်းစာသင်တာဘယ်မှာလဲဘုရားသခင်ကျောင်းမှာသင်ဘယ်မှာတန်ဖိုးထားလဲရေးကြည့်တယ်တထောင်ပေးတာလဲဂုံယူစွားနဲ့ငါသမီးရလေးတထောင်ကျော်လေးငါတို့မှစုတောင်းပေးလေးရတယ်ကြွားတာကြွားတာအမှန်တော့မဟုတ်လားဒါမဲ့သင်အုပ်ဆရာတွေကိုပေးလာတော်ပြီပေါ့တလ2000များတယ်ကောင်းစီဝင်နေရှိလားမရှိလားနည်းနည်းများတယ်ဒီနေ့သင်အုပ်ဆရာဘုရားသခင်လူဖြစ်တယ်အာမင်အမှုတော်ဆောင်ဘုရားသခင်လူဖြစ်တယ်
honor လုပ်ကြည့် amen honor လုပ်ပါသင်ငါကိုချီးမြောက်တော်သူကိုငါချီးမြောက်မယ်သူကိုစားရက်ပေးတဲ့ဩဝါဒပေးတဲ့သူကိုသင်ချီးမြောက်ရင်သင်ကိုဘုရားသခင်ဆက်ပြီးချီးမြောက်ပေးတယ် amen ဒီနေ့ဘုရားသခင်ကသင်တို့ကိုသင်းအုပ်တွေခတ်ထားပေးလိုက်မယ်အမှုတော်ဆောင်တွေခတ်ထားပေးလိုက်မယ်ကြည့်ပါလောကပညာသင်တဲ့လူတွေကတောင်းတော့ပြီးလိုက်ရတယ်ဟုတ်တယ်နော်သင်ဥစရာတွေကမတောင်းတော့မပြီးတဲ့ထဲမှာမပါနဲ့ဟုတ်ပြီနော်ဘာကြောင့်လဲသိလားသင် honor လုပ်ကြည့်အဲ့ဒီ honor ကဘုရားသခင်သင်ကိုကောင်းကြီးပေးမယ်ရှုနေအမျိုးသမီးကအဲလိရှေလာတဲ့ခါမှာသူ့အိမ်ကိုဖွင့်ပြီးတော့ထမင်းကျွေးတယ်တဲ့ဟုတ်တယ်နော်ထမင်းကျွေးပြီးတော့မှဘုရားသခင်ရဲ့လူဆိုတာတည်သွားတဲ့အခါမှာလေသူ့အိမ်ကိုတကားဖွင့်ပြီးတော့မှအိမ်မှာနေပါတဲ့တကားဖွင့်ပေးတယ်အဲ့ဒီမှာဇပွဲလေးရဲ့ကလထိုင်လေးရဲ့မိခုံလေးရဲ့ထည့်ပေးတယ်ဆိုတော့ဒီနေ့ hotel management တွေပါသွားတာပေါ့နော် business သမားတွေအဲ့တော့ GP ထဲတာလေ minimum requirement ကကတင်ရဲ့ဇပွဲရဲ့မိခုံလေးရဲ့ပြီးတော့သူနဲ့နေခါမှာအဲ့ဒီခါမှာ Ailey share ကဒီရှုနေမျိုးသမီးကိုခေါ်တယ်။သင်ပါလို့တလေတဲ့။လိုတာကိုတော့မှသူမတောင်းရဲတဲ့ဘဝသာသမီမရှိဘူးလေ။နော်မှတ်မိလား။ဆန္ဒကိုဖြည့်ပေးလိုက်တယ်။ตาပေးလိုက်တယ်။နောက်နှစ်မှာตาချီရတော့ခွင့်ပေးတယ်။ဘာဖြစ်လို့ဒီလား။ဘုရားသခင်ရဲ့လူကိုသူပြုစုတတ်တယ်။အဲ့တော့သူ့နာမည်ချီတော့နာမည်ကြီးတော့အမျိုးသမီးလို့ရေးထားတယ်နော်။သူဒီမျိုးသမီးကရှေ့ခေတ်ကမျိုးသမီးတွေကရှိမှမနေရဘူးလေအများဖြင့်နောက်ွယ်မှနေတာဘာဖြစ်လို့ तू ကနာမည်ထွက်လဲထူးခြားစွာဆိုပြစ်တတ်တဲ့ तू ဖြစ်တယ်မဟုတ်လားမဟုတ်လားသူ့ယောက်ျားကိုတော့တိတ်မတိုင်ပေဘူးနောက်မေးတည်သွားတဲ့ခါဖတ်ကြည့်လေနော်အဲ့ဒါနဲ့တော့မပါဘူးတက်ဖြန်ကြရင်အဲ့ဒါမတည်ဘူးနော်ဒီနေ့တော့ပြောလိုက်မယ်ဘုရားသခင်ရဲ့လူလို့တည်သွားတဲ့ခါမှာတဲ့သူ့အိမ်ကိုတကားဖွင့်လိုက်တယ်ပြောကြ तू အဲ့ဝတ်ပြုတ်လိုက်တယ်ပြုတ်စုချင်းထပ်လွတ်လိုက်တဲ့ခါမှာသူမမျော်လင့်တဲ့ကလေးကိုဘုရားသခင်ပြန်ပေးတယ်။မမျော်လင့်တဲ့အရာကိုရဖို့မမျော်လင့်တဲ့နှလုံးသားနဲ့အလုံးလုံးတတ်ဖို့ရည်ကြည်တယ်။အာမင်။ဆိုဒီနေ့ခရစ်စမတ်နာနေလာပြီ။ဒီနေ့လာစားတလာစားလောက်ကိုသင်ုံဆရာတွေပြေးကြအောင်။ဟုတ်ပြီလား။ပေးကြည့်။ပေးကြည့်။ဆေဘုတ်ဖို့အရင်ဖဲကျန်တာကလည်းပေးလိုက်။တကယ်ပြောတာ။ဒါတွေမကောက်ဘူး။သင်တို့ကိုဘုရားသခင်နောက်နှစ်မှာသာရွေးကြည့်တဲ့အရာတွေပေးလိုက်မယ်။သာသမီတွေကိုသင်ပေး။တင်းဥစရာတပါကျွန်တော်ပြောတာကျွန်တော်ရန်ခွန်အားရသူ့ကလေးလေးကအခုမှသူငယ်တာဆန်းစခုပေါ့နော်ကျွန်တော်ကတဲ့ဒေါ်လာ40အလူငွေထည့်တယ်တဲ့အပတ်တိုင်းဒေါ်လာ40အလူငွေထည့်တယ်ကျွန်တော်ကလေးတွေကတော့တစ်ချက်ပေါ့ကလေးဆန်းစခုကလေးဆိုတစ်ချက်လေနော်အဲ့တော့ तू ကပြောင်းနေတယ်ဘုရားသခင်ကပြောတယ်ကိုရောတဲ့ကျွန်တော်ကလေးကျွန်တော်ဘယ်လိုတင်ရမလဲတဲ့ဘုရားသခင်ကပေးတတ်အောင်တဲ့အဲ့တော့ကျွန်တော်ကသူ့ဆရာတစ်ချက်ကိုကျွန်တော်ယူတယ်တဲ့ကျွန်တော်ရဲ့ဒေါ်လာ40ကိုကျွန်တော်သမီးကိုပေးပြီးပေးခိုင်းတယ်တဲ့ဆိုတော့တမီးရတဲ့ Sunday School မှာဒေါ်လာ40ကိုအပြင်းနဲ့သွားထည့်။ဟောကလေးလေးရဲ့ mind ထဲမှာဘုရားသခင်ကိုအကောင်းဆုံးပေးရတယ်ဆိုတော့သူအဲ့ကလေးကသင်ပေးတာလေ။အဲ့ဒီအတွေးခေါ်လေးကိုကျွန်တော်စဉ်းစားရတဲ့အခါမှာအော်ဒီသင်ဟုတ်ဆရာလေးစားထိုက်တယ်။ကလေးတွေကိုကြိုးစားရသင်တယ်ဆိုတဲ့အပိုင်းဘုရားသခင်ဘယ်လိုပေးရမယ်ဆိုတဲ့အပိုင်းဘုရားသခင်ကဘလောက်ကောင်းမြတ်တဲ့ဘုရားဖြစ်တယ်ဆိုတဲ့အပိုင်းသူများတစ်ချက်သူက40။အဲ့တော့သူ့အသင်းတော်ကလူတွေအကုန်လုံးပြောင်းသွားတယ်။အလုံးဝေခါတဲ့ခါမှာအလုံးဝေအိတ်ကတေးသွားနဲသွားတယ်ဆန်စကုကပုံများဒါဆန်စကုကလူနေတဲ့လေးပဲရှိတာအသိဉာဏ်မှာနော်ပြောချင်တာတစ်ခါလေးမှာကျွန်တော်စူးစမ်းရဲဆိုတာစဉ်းစားရမယ်တင့်တက်တာတဲ့မှာခလေးတွေကိုဘယ်လိုရအောင်နှုတ်ကပတ်ရအောင်သင်ရမလဲဆိုတော့စဉ်းစားရမယ်အသင်းတော်ကလည်းစဉ်းစားပေးနေမှာဖြစ်တယ်သို့တော့တင်တို့ကိုယ်တိုင်စဉ်းစားဖို့လိုတယ်ဘာလို့လဲတင့်ကိုအတာအုပ်ဆိုခြင်းဆိုတခြားလူအတာမဟုတ်တော့သာသမီတို့ကိုသားသမီးကိုစိတ်ဆိုးစေခြင်းကမပြုတ်နဲ့အေဘက်ခိုင်း6မှာပြောလမ်းပြောလားမိပါတို့ကိုသားသမီးစိတ်ဆိုးစေတာမပြုတ်သခင်ဖျားအလိုတော်နဲ့အညီဆုံးမသွန်သင်လော့ဆုံးမသွန်သင်လော့ကျွေးမွေးခြင်းလည်းပါသေးတယ်တော့မှာသုံးခုပါတယ်ဆုံးမသွန်သင်ကျွေးမွေးလော့ဆိုတော့သခင်ဖျားအလိုတော်ကိုသင်မသိရင်ဘယ်လိုသင်မလဲသခင်ဖျားအလိုတော်သင်သိမှသာလေသင်လို့ရမှာပေါ့ဒါဆိုတင့်အသက်တာမှာထွေဖျက်လိုလိုတိဖို့လိုလားမလိုလားတမချမ်းစာကိုနှုတ်ကပတ်တော့အတင်းတော့အတင်းမှာဖြစ်တယ်
အဲ့ဒါထာဝရနဲ့ဆိုင်တဲ့ဩဝါဒဖြစ်တယ်။လောကဩဝါဒထက်အရင်ကောင်းတယ်။လူတော်မှဖျားစကားပူကောင်းတယ်လို့ပြောနိုင်တယ်။ဟုတ်တယ်နော်။လောကပညာရှိတယ်ဖျားပညာရှိတယ်။ဖျားပညာကိုပေးမှအတင်းတော်တပါးတယ်ပဲရှိတယ်။မှန်ပါလေ online နေကြည့်လို့ရတယ်။ဆရာတွေအများကြီးရှိမှာပါနော်။သင်တို့လေ့လာနေတဲ့ဆရာတွေဟာလာဒီမှာလဲကောင်းတဲ့ဆရာကြီးတွေစင်ကာပူရင်းဆရာတွေအများကြီးရှိတယ်။ကောင်းတယ်ဒါပေမဲ့မမေ့နဲ့ဟုတ်ပြီနော်ဘုရားစကားကိုကြားရင်အဲ့ဒီစကားတိုင်းလိုက်လျှောက်သွားရင်တင့်တတ်တာဘုရားသခင်ကောင်းချီးပေးမှာဖြစ်တယ်အဲ့ဒီအကြံစီကိုမမေ့ပါကျွန်တော်ပြန်ဆိုရအောင်ဘုရားသခင်သည်မိမိတဏ္ဍာနဲ့ညီလူကိုဖန်ဆင်းတော်မူ၏ဘုရားသခင်သည်မိမိတဏ္ဍာနဲ့ညီလူယောက်ျားလူမိန်းမကိုဖန်ဆင်းတော်မူ၏ထို့နောက်မှမြားပြားစွာမွေးကြလော့မြေကြီးကိုပြည့်၍နိုင်ကြလော့ပင်လယ်ငါးတို့ကို၎င်းကောင်းကင်ငှက်တို့ကို၎င်းမြေကြီးပေါ်မှာတွားတွားတက်သောတရဝပေါင်းတို့ကို၎င်းအုပ်ဆိုးစီဟုပြော၍သူတို့ကိုကောင်းကြီးပေးတော်မူ၏ empowerment ဖန်ဆင်းခြင်းရည်ရွယ်ချက် empowerment အဲ့ဒီ၃ဘိုင်းကိုသင်ကောင်းကောင်းကြည်သွားရင်တမန်ကျမ်းစာရဲ့တအုပ်လုံးနိဗ္ဗာန်ကဒီကိုပို့တာဖြစ်တယ်အဲ့ဒါပထမဦးဆုံးသောအကြံစီဖြစ်တယ်တော့သခင်ခရစ်တော်ကပါရီရှေးနဲ့တွေ့တော့ယောက်ျားနဲ့မိန်းမကွဲလို့ရသလားဆိုတော့မာကုအခန်းကြီး6လောက်10လောက်မှာပြောတာရှိတယ်ကွဲလို့ရသလားတဲ့ဆိုမောရှေပါပြောလဲတဲ့မောရှိကတော့ပြောတယ်တဲ့ဖြတ်စာပေး၍ကွဲလို့ရတယ်လို့ပြောတယ်တဲ့သခင်ခရစ်တော်ကပြောတယ်အဲ့ဒါမင်းတို့ခေါင်းမာလို့တဲ့ဖခင်သခင်ဖန်ဆင်းတော်မူစားဘယ်ပြတ်သွားလဲဖန်ဆင်းခြင်းကိုပြတ်သွားတယ်ခရစ်တော်ကအမြဲတမ်းပဒိပထမဆုံးကိုပြန်သွားတယ်ဖခင်သခင်ဖန်ဆင်းတော်မူကလူယောက်ျားလူမိန်းမကိုနှစ်ဦးတည်းကိုသာဖန်ဆင်းတယ်ယောက်ျားသည်ကိုခင်ဘုကိုယောက်ျားသည်ကိုမိဘကိုစွန့်၍ကိုခင်ဘုံ၌မိဝဲသဖြင့်ထိုသူနှစ်ယောက်တည်းနှစ်ဦးဖို့တသားတကိုယ်တည်းဖြစ်ကြတယ်။ဘုရားသခင်တွဲဖက်တော်မူသောအရာကိုလူမခွဲမခွာစေနဲ့။သခင်ခွတ်တော်ပြန်ပြောတဲ့စကားဖြစ်တယ်။ဆိုသခင်ခွတ်တော်ကဂျာမာမောရှေအာဗြဟံဒါဝိဒ်အစုံမဲ့လုတ်ခဲ့ပေမဲ့ဓမ္မတိကာလမှာဘယ်ကိုပြန်ဆိုတော့ back to the bible လို့ခေါ်တာပေါ့နော်။အစမှာဘုရားသခင်အကြံစီကိုကျွန်တော်နားလည်သွားရင်အဲ့ဒီအကြံစီပေါ်မှာရပ်သွားဖို့အရေးကြီးတယ်။ဘာကြောင့်လဲဆိုတာခရစ်တော်အသေးခံတာတင့်ကိုသာဝရအသက်ပဲပေးတာမဟုတ်ဘူးလေတော့။သာဝရအသက်ဆိုတဲ့အရာရဲ့အနောက်မှာရှိတဲ့အောင်မြင်ခြင်းနေတဲ့ကြွယ်ဝခြင်းနေတဲ့ကိုရောရဲ့အကြံစီတော်သူ့ရဲ့အလိုတော်တွေအားလုံးတင့်မိသားစုထဲမှာစိတ်ဝင်စားတဲ့ဘုရားဖြစ်တယ်။တင့်အသင်းတော်ထဲမှာပဲစိတ်ဝင်စားတာမဟုတ်ဘူး။အသင်းတော်ကိုအောင်မြင်စေခြင်းလိုမျိုးခရစ်တော်ကတောင်းပြောတယ်မရဏနိုင်ငံမဖြစ်စီရအတင်းတော်ပြောလားမပြောလားမရဏနိုင်ငံလက်ကမဖြစ်စီရပြောလားမပြောလားပြောတယ်နော်အိမ်တော်ကိုလည်းဘယ်သူမှမဖြစ်စီရဘုရားပြောလားမပြောလားတူတူပဲငါစုံဖက်တော်ဘုရားသခင်စုံဖက်တော်မူသောအရာကိုဘုရားသခင်စုံဖက်တဲ့အရာကိုလူမကွဲမခွာစေနဲ့ဒါဆိုရင်မကွဲမခွာခြင်းဆိုတဲ့အရာကိုသင်ဝမ်းမြောက်စွာနဲ့သွားနိုင်ပွေရအတွက်ဘုရားသခင်ဆရာပညာနဲ့နှုတ်ကပတ်တော်ဆိုတဲ့အရာကိုနားလည်ဖို့အရေးကြီးတယ်ဆိုတော့နေ့ပြန်ကြရင်ဆရာ9နာရီခွဲနော်ဒီနေ့ဆရာ9နာရီမတိုင်ခင်မှာရောက်တာပေါ့နော်ဒါပေမဲ့9နာရီလောက်မှစနိုင်တော့သိကောင်းမှာပဲစဉ်းစားကြည့်တာလေနေ့ပြန်တရက်ပဲရှိတာ哦တပက်ကဆရာပြန်ပြီလေနော်ဆိုစူးစမ်းပြီးတော့လာပေးပါ15မိနစ်ကြိုရလဲ15မိနစ်ပေါ့9နာရီခွဲလို့တော့ဆရာဆိုဆရာမျိုးသူကတော့ပြောကောင်းပြောမယ်သို့တော့9နာရီ15လောက်စလို့ရရင်လည်းမဆိုးပါဘူးနော်ကြိုးစားပြီးတော့ဆရာတင်ကျင်တာတွေအများကြီးရှိတယ်လေနော်ဒီမှာပေးခြင်းနဲ့ဒီမှာရှိတဲ့သူတွေအောင်မြင်စေခြင်းနဲ့နောက်ထပ်တင်းတို့လည်းကလေးတွေမွေးနေဆိုတော့ကလေးတွေနဲ့ကိုယ့်တယောက်ဖက်ယူမဟုတ်ပဲနဲ့ကိုယ့်ရဲ့သားသမီးတွေကိုဆက်သွန်တင်ဖို့ဘယ်လိုတော့ရှိတယ်ခဏကြုံပတ်ထားပြီးမှဘုရားရှင်မဆက်ကြအောင်အရှင်ဖေဟာကိုတို့ခြေဆုတင်ပါတယ်ပို့ဆောင်ပေးတဲ့သားသမီးနဲ့နှုတ်ကပတ်တော်တဲ့ခြေဆုတင်ပါ၏ဖာတာ၍ကြီးသောအမှုပြုပါကောင်းမြတ်သောဖခင်နာမသည်ဘုန်းကြီးပါစေ။တရှင်သောဝိနောဖခင်ဒီနေ့ကျွန်တော်တို့ဆွေးနွေးတိုင်ပင်နှုတ်ကပတ်တော်ဆေလွတ်ခြင်းနဲ့အများကြီးပါပဲ။
တော်မှတ်မိ၍အသက်တာမှာတိဆောက်ဆရာဖြစ်စီပါမိကြောင်းကောင်းကြီးပေးပါ။အရောက်တိုင်းမိသားစုတိုင်းအသက်တာတိုင်းမှာကိုရဘုံကိုဆောင်ပါမိကြောင်းကောင်းကြီးပေးတဲ့အခါမှာအသက်ရှင်သောယေရှုနာမ၌ယုံကြည်စွာဆုတောင်းပါ၏ဖာ။အာမင်။ရောက်တဲ့ဘုရားရှင်ကောင်းကြီးပေးပါစေ။